အားလုံးပဲမင်္ဂလာပါခင်ဗျာယခုတစ်ခေါက်ဖတ်ပြခြင်းတဲ့ဇာလံလေးရတော့ဆရာကြီးတကုံရှင်များရေးသားထားတဲ့ထောင်မင်းသားဥပ္ပတော်ဇာလံတွေထဲကတေမင်းနာကြီးဆိုတဲ့ဝိထုဇာလံလေးကိုဖတ်ပြပြီးသွားမှာဖြစ်ပါတယ်ခင်ဗျာတေမင်းနာကြီး1933ခုနှစ်ကပြည်မြို့ချင်းထောင်တွင်မစ္စတာမက်ကောမစ်ဆိုသူထောင်မူးကြီးရှိရာထိုထောင်မူးကြီးမှာထောင်သားများပေါ်တွင်ဥပဒေရှိသလောက်အစွမ်းကိုတက်ညာတဲ့ချင်းအခါအခွင့်ကြုံကြိုက်တိုင်းထောင်သားများအားကြွေးမွေးတဲ့ချင်းတို့ကြောင့်ချစ်ခင်ရိုသေသူပေါ်များလှပင်၏ဥပမာအားဖြင့်ခရစ်စမတ်ပွဲနေ့သူ၏မွေးနေ့စသောနေ့များ၌ထောင်သားအလုံးတို့အားအမဲသားစီပြန်ဟင်းနှင့်ကြွေးပြီးလင်ဆေးပြင်းလေးတရိပ်စီပင်ဝေငှတတ်၏ထောင်မူးကြီးမက်ကောမင်းရှိစဉ်ကဥပိုးတော်တွေ့ကြုံခဲ့သောအဖြစ်အပျက်တစ်ခုကိုကျွန်ုပ်ဒီဤစာအုပ်တနေရာ၌ရေးသားဖော်ပြခဲ့ဘူးလေပြီကျွန်ုပ်မောင်ဘိုးတော်ဒီမက်စကောမင်းမရောက်မီကပင်ပြည်ထောင်တို့ရောက်ခဲ့ရာထိုအခါကထောင်မူးကြီးမှာမစ္စတာဂျုံးဆိုသူမျက်နှာဖြူလူမျိုးပင်ဖြစ်၍၎င်းမှာကျွန်ုပ်တွေ့ခဲ့ဖူးသည်မထောင်မူးထဲတွင်အကျန်းကျုပ်ဆုံးအရက်ဆက်ဆုံးလူတစ်ယောက်ဖြစ်လေသည်မစ္စတာဂျုံးမှာအရက်၆ပေကျော်ကျော်မြင့်၍ကာယဗလအားဖြင့်လဲတောင့်တင်းတန်မာလှသည်ဖြစ်ရာသူ၏လက်တီတစ်ချက်မှာတာမန်မြန်မာလူမျိုးတယောက်အားတစ်ချက်သေးနှင့်လဲစီနိုင်၏။ဆိုတော့ထောင်မူးများဆိုဒီမှာထောင်သားများပေါ်တွင်ဥပဒေနှင့်ညီညွတ်အောင်တင်းတင်းကြပ်ကြပ်ခိုင်းစေခြင်းဥပဒေနှင့်ညီညွတ်အောင်ချွေမွေခြင်းစင်းကုန်သူစေလေးတောက်သူအရက်တောက်သူအစရှိသောဥပဒေကိုဖောက်ဖျက်ကျူးလွန်သူတို့အားပြင်းပြင်းထန်ထန်အပြစ်ပေးခြင်းစသည်တို့ကိုပြုလုပ်သည့်ဖြစ်သာဆိုဒီဆိုရ၏။မစ္စတာဂျုံးမူကဤကဲ့သို့မဟုတ်ချေအပြစ်ပေးရတွင်ဥပဒေရအပြစ်မပေးဘဲသူကိုယ်တိုင်ရရဆက်ဆက်ပြုလုပ်တတ်လေသည်တနေ့တော့နနက်7နာရီခွဲချိန်လောက်တွင်ကျွန်ုပ်ဒီထောင်၏အရှိတ်ဖက်တွင်ရှိသောတောင်ယာကြီးမှအကျဉ်းသား50နှင့်ထမင်းစားရန်လှုပ်ဆင်းခဲ့ရာအနောက်ဘက်ဘူးပေါက်အနီးရှိထောင်မူးကြီးနေသောရုံးရှိတွင်လဲ၍နေသောအကျဉ်းသားတယောက်ဟာအခြားအကျဉ်းသား4-5ယောက်တို့သည်ဝိုင်းဝန်းပြုစုကာတတိယအောင်နှာနှက်လက်ရှိသည့်ဖြင့်ကျွန်ုပ်လည်းဝိုင်း၍နေသူများအားဖေရှားကြည့်ရှုရာတတိမရပဲမျောမိနေသောအကျဉ်းသားမှာဘိုးဓုဆိုသူဖြစ်ကြောင်းတွေ့ရလေ၏ဘိုးဓုမှာလက်ပတော်ရွာမှဓမြမူနှင့်မကြာမီကရောက်ရှိလာသောနှစ်ကြီးတမလူစုတယောက်ဖြစ်လေသည်ဘိုးသူ၏ပါဇက်မှသူ၏များသည်ကြောက်စရများခင်ထားသောတမန်သလင်း၌ပင်အာရုံထွန်းလက်ရှိ၏ကျွန်ုပ်ကအချိုးချောင်းကိုမိရာအချင်းသားတယောက်ကတခင်ကြီးလက်ချက်ပေါ်စရာဘဲနဲ့လှုပ်လိုက်တာလဲကွကြံကြံဖန်ဖန်ပြားတွားတစ်ချောင်းကိုပလျာနဲ့ချိုးပစ်လိုက်တဲ့တေလေးမိုက်တဲ့ကောင်ကြီးပဲအခုဘဲသွားတယ်လေထမင်းစားပြန်သွားတယ်စရာဘိုးသူကဘာလို့လှုပ်တယ်လဲအောင်ညွန့်ဆိုတဲ့ကောင်ချော့ချော့ကလေးဆရာမှတ်မိပါဗော။တခင်ကြီးအချစ်တော်ကလေးမဟုတ်လား။ဟုတ်တယ်။အဲသူ့ကိုဘိုးသူကလက်တီးနဲ့ထိုးလို့တယ်ဆရာရဲ့။ဒါနဲ့ဒီလောက်လောက်ရသလားကွ။ဘိုးသူကအောင်ညွန့်ကိုလက်တီးနဲ့ထိုးတာသွားတစ်ချောင်းနဲ့ပြီးသွားတဲ့ဆရာရဲ့။ဒီတော့ငါလူကိုမင်းကနာအောင်လို့ရင်မင်းကိုလည်းငါလူနာသလိုနာအောင်လို့ရမယ်ဆိုပြီးကရုံးနှစ်ယောက်ကိုအသိချုပ်ခိုင်းပြီးရှေ့သွားတစ်ချောင်းကိုသူကိုယ်တိုင်ပလျာနဲ့ဆွဲနှုတ်တာပါပဲခင်ဗျာ။ရက်ဆက်ပါပြီကွ။နှုတ်ခုဘယ်လိုလုပ်ရမတဲ့လဲ။ဆေးရုံကိုပို့ရမတဲ့ခင်ဗျာ။စားတဆောင်ရေးပြီးပြာတာကလားတစ်ယောက်ကိုလွှတ်လိုက်ပြီ။ထိုခဏ၌လူငါတင်ငါတစီဆိုင်ရောက်လာတဲ့ဖြစ်လက်ထောက်ထောင်မူလေးဥပအောင်ဒီအချင်းသား၄ယောက်အားဘိုးသူကိုချီမစေပြီးလင်ကားပေါ်သို့တင်စေ၏။ရှင်မဲ့ပါရာဦးထုတ်ဖြူတယောက်နဲ့ကလားထောင်ပြတာတယောက်ကိုလည်းကားပေါ်တွင်ထည့်လိုက်လေ။ဘိုးသူမှာ15ရက်မြဆေးရုံတို့တက်ရောက်ရရှာလေသည်။ဘိုးသူဆေးရုံမှဆင်းလာပြီးနောက်15ရက်ခန့်ကြာတော့ခါတွင်ကျွန်ုပ်ဒီတောင်ယာကြီးတွင်လူ60ဖြည့်အလုလုလက်ရှိ၏။အချင်းသားများမှာအများအားဖြင့်ဝှေ့ဖြူများဖြစ်ကြရာဝှေ့ဖြူဆိုဒီမှာပြည့်မှုကိုတခါတရံကျွလွန်၍အပြည့်ခံရသူများကိုပေးထားတော့အမိဖြစ်၏ထိုအကျဉ်းသား60ကိုရှင်မက်အုတ်ထုတ်ဘာယာ6ယောက်ကအုတ်ထင်း၍၎င်းတို့ဘော်တွင်ဆန္ဒမက်အုတ်ထုတ်ပြဘာယာ3ယောက်ကအုတ်ထင်းရပြန်၏၎င်းတို့ဘော်တွင်ကျွန်ုပ်ကအုတ်ထင်းရ၍ကလားထောင်ပြတာ6ယောက်လည်းပါရလေ၏ဒုတိယတန်ဘာယာဖြစ်သောအုတ်ထုတ်ပြမှာ CO ဟူ၍ခေါ်၍အရှိကောက်မှာ convince officer ဖြစ်လေသည်
အုတ်ထုတ်ဖြူမှာတလလင်လျှောက်ရက်9ရက်ရပြီလင်အုတ်ထုတ်ပြာမှာ6ရက်ရဤထို့အခါဥပိုးတော်မှာ CW ဖြစ်၍အရှိအဓိပ္ပာယ်မှာ Convent Vara ဖြစ်ပြီလင်တတိယဟုခေါ်လေသည်လျှောက်ရက်မှာတလလင်6ရက်ရဤထောင်မှုထောင်ပိုင်းတို့ဤလူယုံတော်များတာဤအထူးကိုရပြီလင်အဝိအစားမှာခရမ်းရောင်ခေါင်းပေါင်းအင်းကြီးပြာပေါင်းပြီးတို့အပြာဝေးရဤဖနက်စည်းခွင့်ရဤကျေးဝါကိုဘဲဥပုံသဏ္ဍာန်ပြုလုပ်၍တရေခပတ်၌တက်ထားရ၏ထိုကျေးဝါဘဲဥပုံပေါ်တွင် CW ဟုရေးထားလေ၏ကျွန်ုပ်မှာထိုခါကတတိဖြစ်၍အုတ်ထုတ်ဖြူဘာယာ6ရောက်အားသူ့လုံးနှင့်တူအလုံများခွဲဝေပြီးပြီးနောက်ထောင်ချံစည်းရုံးပေါ်တွင်ပေါက်နေသောတစ်ပင်ရဲတစ်ခုအောက်၌ထိုင်ကာအချင်းသားများအလုံးလုံးနေသည်ကိုကြည့်ရှုလျက်ရှိ၏အလုံးစပြီးနောက်တနာရီခန့်ကြာလည်သောအကျဉ်းသားတယောက်နှင့်အုတ်တုပ်ဖြူနှစ်ယောက်တို့သည်ကျွန်ုပ်ရှိရာသို့လာနေသည်ဖြင့်ကျွန်ုပ်က၎င်းတို့အရေကြီးကိုစောင့်ဆိုင်ကြည့်ရှုလျက်ရှိလေသည်။သုံးယောက်နှင့်တာမန်အကျဉ်းသားမှာမကြာမီကဆေးရုံမှဆင်းလာခဲ့ရသောဘိုးတူဖြစ်၍အုတ်ထုပ်ဖြူဘာယာနှစ်ယောက်တို့မှာအောင်မင်းနှင့်စံဖေတို့ဖြစ်လေသည်။ကျွန်ုပ်လည်းတိပင်ရိပ်အောင်မျက်ခင်းများပေါ်တွင်နေရာထိုင်ခင်းပေးပြီးနောက်ဘဲနဲ့လဲဟေမောင်းအောင်မင်းဘာများကြောင်းထူလာပြန်ပြီလေ။မထူးပါဘူးဆရာဟောဒီကစံဖေကဆရာနဲ့မိတ်ဆွေဖွဲ့ပြီးစမ်းပါဆိုလို့ခေါ်လာခဲ့တာပါအေးကွယ်ထောင်ထဲမှာတွေ့ရတာတယောက်နဲ့တယောက်ညီရင်အကိုလိုတဘောထားကြမှာပေါ့ငါတို့တတွေဟာညီညွတ်ကြမှာမအောင်မင်းရဲ့အကြောင်းရှိရင်ပြောကြားလာဒီကောင်ပေါ့ဆရာဆရာမြောက်ခင်ထောင်မူကြီးကဘိုးတူချုပ်တယ်လို့အချုပ်ခိုင်းပြီးအာကောင်ကိုစိတ်လိမ့်မိနဲ့ထူတာဘာဖြစ်လို့လဲကွယ်စံဖေဟာတော်မှနေတော့ကလောက်တဲ့ကြောင်းတကြောင်းမှာကြောင်းဆရာလေးလှုပ်ဖူးတယ်ဆရာရဲ့ဒါနဲ့အတွက်အချက်ရေးသားကလေးကလည်းတက်ငကူကလည်းဖင်ပေါ့တဲ့လူတယောက်ဆိုတော့ထောင်မူးကြီးကသူ့လှုပ်ခန်းနဲ့ခေါ်တောက်တူမေရခိုင်းတာပေါ့ခင်ဗျာဒါနဲ့တနေ့တော့ထောင်မူးကြီးတောက်လို့ချန်တဲ့ဆေးပြင်းလိုက်တူလေးကိုပရင်းပေါက်ကနေပြီးအပြင်လွှင့်ပစ်လိုက်တာတန်တိုင်နဲ့ထိပြီးအခန်းထဲကိုပြန်ချလာတာကိုဆရာရဲ့ဒီတော့သူလည်းငှက်ရှာလွန်းလို့တဖွာနှဖွာတောက်မိတယ်ထင်ပါရဲ့ခဗျာဒါပါပဲဟုတ်လားဟေးစံပင်ဒီအတိုင်းမှန်ပါလေဆရာဒါနဲ့ထောင်မူးကြီးကဒီလောက်ဆေးလေးတောက်ချင်လာတဲ့ကောင်တောက်ရစီမပေါ့ဆိုပြီးစံဖေကိုခုံရှည်တစ်ခုပေါ်မှာပလက်လန်းထောင်သားလေးယောက်ကိုအချုပ်ခိုင်းပါးစပ်ကိုအတင်းဟပြီးဆေးပြင်းလိုက်မိရဲရဲကြီးနဲ့အာကောင်ကိုထိုးကခမရမှာဆေးရဲလောက်ထမင်းမစားနိုင်ရှာပဲခံလိုက်ရပါပြီကောလားဆရာရဲ့ဒီလောက်ရက်ဆက်တဲ့မျက်နှာဖြူငါမတွေ့ဘူးပါဘူးကွယ်ရက်ဆက်တာတော့မပြောနဲ့ဆရာပြီးတော့ဆရာရောက်ပြီးတဲ့နောက်ပဲမဟုတ်လားကိုကိုကုန်းကဓမြမှုနဲ့ကြလာတဲ့ဖြူတီးဆိုတဲ့ကောင်ထောင်ထမင်းဟာအင်ပဒန်ညံ့တဲ့လေးပါလေးဆိုပြီးလူစွာလုံးမိလို့သူကိုယ်တိုင်ပုံစံခွက်ကိုဘိုးဖနက်ကြီးနဲ့တက်နေတာဆရာမှတ်မိသေးတယ်မဟုတ်လားမှတ်မိတာဘောကွယ်နှုတ်ပေမဲ့ငါတို့လည်းမနိုင်လို့ကြီးနေကြရတာဗောစိတ်သေးကတော့ပဲကြီးကြမလဲထိုကဘိုးတူဒီလက်တီးတစ်ဖက်ကိုစိတ်စိတ်ပါအောင်ဆုပ်ပြီးနောက်ကျွန်တော်ကိုလက်သမားထောင်တာရအောင်ပူပေးပါဆရာကျွန်တော်ချပြပါမယ်မင်းကဘယ်နဲ့လုံနိုင်ပါလဲပစိန်နဲ့ပေါက်တတ်မှာပေါ့ဆရာမဖြစ်နိုင်ပါဘူးကွယ်သူ့အထဲကိုဝင်လာရင်အားလုံးလက်နဲ့တွေကိုချထားရတယ်ကွယ်ပြီးတော့သူ့နောက်မှာကလားနှစ်ယောက်ကဒုတ်ထမ်းပြီးအမဲပါသေးတယ်ထိုခါ၌အောင်မင်းကအပြင်မှစိန်ကိုမှာယူ၍တဖြည်းဖြည်းစုပြီးလင်ထောင်မူးကြီးဗန္နာဆိုးနဲ့တိုင်ပင်၍အစိတ်ခတ်သက်ရင်အကြံပေးလေရာစံဖေကမူဤသို့မသေးမချာလောက်ကိုမိမိတဘောမလူကြောင်းလက်နက်တစ်ခုခုကိုရှာဖွေပြီးလင်တခါတည်းရာစွင်တွင်လောက်အောင်ပြောင်သက်လူကြောင်းသူ့မှလည်းတက်သူမှာကျိုးပေးပင်ခံရစီကမူနောက်မျက်နှာဖြူထောင်မူးများသည်မြန်မာထောင်သားအချင်းသားများပေါ်တွင်အယမ်းမဲ့စော်ကားခြင်းမှရက်စဲတော်မီဖြစ်ကြောင်းနှင့်အကြံပေးလေ၏ထိုနောက်စံဖေသည်ကျွန်ုပ်အားသူ၏အကြံစီကိုထောက်ခံစီလိုဟန်ဖြင့်ဘဲနဲ့လေဆရာကျွန်တော်ပြောတာမဟုတ်ဘူးလားဟုတ်တော့ဟုတ်ပါရဲ့ကွယ်နှုတ်ပေမဲ့ဒီလိုရှိသေးတယ်ကွယ်လူဆိုတာတစ်ခုခုကိုကြံရင်ပြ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 ကြံစီရမယ်အစမပေါ်စေရဘူးမင်းတို့လိုချင်တာကဒီကောင်ကြီးမရှိရင်တဘောကြတာပဲမဟုတ်လားဟာဒါပေါ့ဆရာဘယ်လိုနည်းနဲ့တည်တည်တည်ရင်ပြီးတာပေါ့နှုတ်ပေမဲ့ကျွန်တော်တို့မှမှိုက်ဝင့်တာတော့ပဲရှိတယ်ဆရာရဲ့ဆရာလိုပညာညာမရှိကြဘူးဒါကြောင့်ဆရာစီကအကြံဉာဏ်ကလေးများရလို့ရညာကျွန်တော်တို့လာတာပဲ
အသာနေကြပါအောင်ဝင်ဆရာကြည့်ပြီးစီမံပါမယ်ဆရာလက်အလိမ်မှာတဘောနဲ့တာကြည့်နေရတာကို့အမျိုးသားတွေထိရင်ခံချင်းတဲ့လူတယောက်မဟုတ်ဘူးဆိုတာမင်းတို့အသိပဲမဟုတ်လားဒါပေါ့ခင်ဗျာကျွန်တော်တို့တတွေဟာသူတို့လက်ထဲကျနေရတာပဲအပြည့်ရှိလို့ဆဲတန်ဆဲရိုက်တန်ရိုက်ရှုပ်ရက်ထဲကဖြတ်ချင်ဖြတ်ထောင်ချချင်ချဖို့ဆရာရဲ့မင်းပြောတာကဥပဒေတိုင်းကိုကိုအခုတော့သူကသူထင်ရသူလုပ်နေတာပဲနေပါဦးအခုလိုထောင်သားတွေကိုမတရားနှိပ်စက်တာအထက်လူကြီးတွေမသိဘူးလားသိတဲ့တလောက်တော့သိတာပေါ့ကွာနှုတ်ပေမဲ့မသိဟန်ဆောင်နေကြရတာပေါ့သူ့အထက်လူကြီးထောင်ပိုင်ကြီးတို့အရေးပိုင်တို့ဆိုတာကလည်းသူတို့လိုမျက်နှာဖြူကြီးပဲစကားတစ်ခွန်းတစ်ခွန်းသွင်းလိုက်ရင်တော်ယုံကိစ္စပျောက်သွားတာပေါ့ပြောဖို့ကလွယ်ကလေးပဲထောင်ရရှိများကိုခုခံလို့ရရတယ်ဆိုရင်မတော်တဆတည်သွားတာဘာဖြစ်အောင်ပါလဲဟုတ်ပါတယ်ဆရာဆရာပြောတာသိမှန်တာပဲပြီးတော့ဆရာတခုပြောမင်းရာဆွေးမှုတခုကျူးလွန်နေဆိုတာဒေါရအလျောက်ပြုံပြုံတိုင်းတိုင်းမဟုတ်ပဲအညိုးရှိလို့ကြံစီချင်ရင်ပြပြရရှိတက်တက်ရရရှိဖို့လိုတယ်ကွနောက်မီးသေးဖို့လိုတယ်ဆရာပြောတာနားလည်ပြီမဟုတ်လားနားလည်ပါပြီဆရာဘိုးတို့ကနားလည်ပြီမဟုတ်လားဟုတ်ကဲ့နားလည်ပါပြီဆရာ၎င်းတော့ကျွန်ုပ်လေဆံဖေတို့လူစုဟာတစုံတရာမပြုတ်လောက်ကြသေးမီအေးချစွာနေရန်အကြောင်းဖြောင်းပြပြောဆိုနှစ်သိမ့်စီပြီလင်သူတို့လှုပ်ရှိရာတို့ပြန်၍လှုပ်လိုက်လိမ့်တပတ်ခန့်ကြာလတော့တနေ့သောညနေဆောင်း၌ကျွန်ုပ်ဒီထောင်မူကြီးနေသောအိမ်နောက်ဖေးဖက်ရှိပန်းချံတွင်ပေါင်းများတုတ်တင်၍ပန်းပင်များကိုရေလောင်းနေသောအချင်းသားရှိယောက်တို့အားအုတ်ချုပ်ကြည့်ရှုလျက်ရှိစဉ်လက်ထောက်ထောင်မူကလေးကိုပအောင်ဒီကျွန်ုပ်အနီးတို့ချင်းကလာဒီနှင့်ကျွန်ုပ်လည်းမတ်သက်ရက်၍အယူအဒီပြုလိုက်၏လက်ထက်ထောင်မူလေးကိုပအောင်မှာအားလုံးထောင်မူကလေးများထဲတွင်ကျွန်ုပ်ဟာအကြီးစုဆုံးသူတစ်ယောက်ဖြစ်သည့်အပြင်ထောင်အတွင်းရေးနှင့်ပတ်သက်၍၎င်းအုပ်ချုပ်စီမံမှုနှင့်ပတ်သက်၍၎င်းအသေးစိတ်စီမံရန်ရှိကကျွန်ုပ်နှင့်တိုင်ပင်လေးရှိသူတစ်ယောက်ဖြစ်လေသည်ကိုပအောင်ဤမျက်နှာမှာတစုံတစ်ခုကိုကျွန်ုပ်အားပြောမိလို့ပြီးမှပြောတဲ့မပြောတဲ့ကိုစဉ်းစားနေဟန်လက္ခဏာရှိလေသည်ထိုအခါကျွန်ုပ်ကပင်စတင်၍တခင်ကလေးဘာလို့ရှိပါသလဲဘာမှတော့မဟုတ်ပါဘူးဗျာခမားနေတာဒီမြောက်ဘက်တန်လျာမဟုတ်လားမှန်ပါတယ်တခင်လေးဒီဘက်ဆုံးအဆောင်ဟုတ်စဟုတ်ပါတယ်ခမားနေတဲ့အခန်းကနေကြည့်ရင်မိမထောင်ကတောင်ဘက်တကားဝကိုမြင်နိုင်ရဲ့လားဒီအတိုင်းတော့မမြင်ရဘူးတခင်လေးဒီအတိုင်းမမြင်ရရင်ဘယ်လိုမှမြင်နိုင်တာလဲထုတ်ပေါ်ကိုတက်ကြည့်မယ်ဆိုရင်တော့မြင်နိုင်ပါတယ်တော်ပြီဒီကနေ့ညနေနေဝင်ရည်တရောခမားခန်းကထုတ်ပေါ်တက်ပြီးကြည့်စမ်းဘာမြင်သလဲလို့မှန်ပါခမားပြီးတော့မနှက်ဖြန်ကြရင်ကျုပ်ကပြောတော့ပြောပါမယ်တခင်လေးထောင်မူလေးကိုပအောင်ပြန်သွားပြီးနောက်ကျွန်ုပ်လည်းအလုပ်ဝတ္တရားကိုဆက်လက်လုပ်ကြလဲရှိလိမ့်ဤထောင်တကားပိတ်လိုက်ပြီးနောက်ထိုနေ့ညနေနေဝင်ရီတရောချိန်တို့ရောက်လက်တော့ကျွန်ုပ်လည်းအခန်းတွင်းရှိကျက်တူရွေးတန်းကိုတွေ့ကက်ကထုတ်ပေါ်တို့ရအောင်တက်လီတော့ဤအခြားကျင်းသားများလည်းကျွန်ုပ်အပြုမူကိုကြည့်ကဆရာကလည်းဗျာဒီကောင်မတွေမကြည့်ရှင်စမ်းမနဲ့ဟုပြောင်းလောင်ပြောဆိုကြရာကျွန်ုပ်ကမူ၎င်းတို့အားတင့်လျော်ယုံများရဲသွန်းသွေးကအလိုက်ထိုက်ပြန်၍ပြောရလေဤနေရောင်ကွဲပြောက်သွားပြီဖြစ်တော်လေအနောက်ဘက်တို့မျက်နာမူလည်းရှိသောအုတ်သတိုင်းကြီးနှင့်တကားပေါက်ကြီးကို၎င်းအုတ်သတိုင်းပြင်ရှိလူသွားလမ်းမကြီးဘေးများတွင်ပေါက်လည်းရှိသောမကြီးပင်ကြီးကို၎င်းအဆောက်ဆန္ဒကြီးများချထားရာမျောစင်ကလေးများကို၎င်းခက်ရေးရေးများမြင်ရသည်၎င်းမှအနောက်ဘက်တို့မျောကြည့်ပြန်သောအေယာဝတီမြင့်ဤပြာလဲလဲရေပြင်အစိတ်ပိုင်းကိုပင်မထင်မရှားမှုံဝါးဝါးမြင်ရသည်ထိုနောက်အရှိလောကရမလာမင်သည်မိမိန်သောရောင်ချီများဖြင့်ထောင်၏အနောက်တကားအတွင်းဖက်ကိုထုံလင်းစီလဲရှိတော်၏မိမအချုပ်တမများထားသောအခန်းများနှင့်မိမထောင်မှာကျွန်ုပ်၏အနောက်မြောက်ဖက်၌ရှိ၍ထောင်မူကြီးအိမ်မှာအနောက်တောင်ဘက်၌ရှိ၏ထောင်၏ဘဟုတကားမကြီးမှာထိုနှစ်ခုကြား၌ရှိလေသည်အသက်40ကျော်ခန့်ရှိထောင်ဝင်းထောင်စားဝေးရထားသောမိမတယောက်သည်လက်ဆွဲတရင်အိတ်တစ်လုံးကိုဆွဲကာထောင်မူကြီးအိမ်နောက်ဖေးမိဖို့ဖတ်တကားမှဆင်းခဲ့ပြီးတော့ပန်းဦးရင်ကလေးကိုဖြဲ့၍မိမထောင်၏အရှိဖက်အုတ်တတိုင်းစီသို့လာလျက်ရှိလေ၏အုတ်တတိုင်းအလယ်မှာလေးပင်နှစ်ပင်ခန့်ရှိ
တန်တိုင်များကာ၍ထားသောမလွယ်ပေါက်လေးတစ်ခုရှိသည့်ဖြင့်မိမကြီးသည်မလွယ်ပေါက်နီးသို့ရောက်သောအခါလက်ထောက်ထောင်မှုလေးတစ်ယောက်ဖြစ်သောကိုပန်းအိုဆိုသူနှင့်ထောင်ပြတာတစ်ယောက်သည်လက်သမားယုံနောက်မှဖြင်းညင်းစွာထွက်ပေါ်လာပြီးနောက်ထောင်မှုကလေးသည်ခါးကြားထဲမှတော့တွဲတစ်ခုကိုထုတ်၍ပြရာထောင်ပြတာသည်အပြင်မှခတ်ထားသောကြေးတောက်လောက်ကိုဖွင့်လေ၏မလွယ်ပေါက်ပွင့်သွားလေလျှင်ထိုမိမသည်မလွယ်ပေါက်မှဝင်၍မိမအချုပ်ထောင်တန်းလျားစီသို့သွားလေတော်၏မိမကြီးသည်ထိုတန်းလျားစီသို့ရှေ့ရှုသွားပြီးနောက်မြောက်ဘက်သို့ကွေ့၍သွားလေရာထိုနေရာမှာကျွန်ုပ်၏မြင်ကွင်းမှမိမထောင်၏တုံမိုးခွေ၍နေသည့်ဖြင့်ဆက်လက်၍မမြင်ရတော့ချေတို့ဖြစ်၍ကျွန်ုပ်လည်းထုတ်ပေါ်မှဆင်းခဲ့လေ၏နောက်တနေ့၌လက်ထောက်ထောင်မှုလေးဥပအောင်ကမင်းမြန်းသည့်ဖြင့်ကျွန်ုပ်လည်းယမန်နေ့ညကတွေ့မြင်ခဲ့ရသောအကြောင်းများကိုပြန်ပြောင်းပြောဆိုလည်းရှိရာဥပအောင်ကအဲ့ဒါဥပိုးတော်ဘယ်လိုသဘောရသလဲကျွန်တော်ကတော့ဘာမှအတိတ်ပဲနားမလည်ဘူးတခင်ကလေးဒီလိုပြမိမကျင်းအောင်ဘက်ကအချုပ်ခန်းထဲမှာလင်းကိုဓားနဲ့ထိုးသက်လို့အချုပ်ခန်းနေရတဲ့ခင်မြဆိုတဲ့ကောင်မလေးတယောက်ရှိတယ်အသက်20ချွတ်ချောလောက်ပဲရှိအောင်မေကောင်မလေးကတောသူဆိုပေမဲ့ပြုတ်ပြုတ်ပြင်းပြင်းများနေရင်အတော်တနာယူပါရှိတဲ့ကောင်မလေးဒီကောင်မလေးအချုပ်ခံနေရတာ3လကျော်ပြီဗျဟုတ်ကဲ့လင်းကိုဓားနဲ့ထိုးတတ်တယ်ဆိုတဲ့အမှုတော့တခါချလိုက်ပါလေအဲ့ဒီကောင်မလေးပေါ်ဥပိုးတော်ဟိုကောင်ကြီးကမျက်စိကြပြီးရုံချင်းရက်တိုင်းရုံမထုတ်ခင်သူ့ခန်းထဲကိုခေါ်ဆေးရတာနဲ့အိမ်ပေါ်ခေါ်ပြီးထမင်းကျွေးရတာနဲ့လက်ဖေးတိုက်ရတာနဲ့နောက်ဆုံးကောင်မလေးကိုမတော်တရော်လှုပ်ရောဆူပါတော့ဗျာမိမဘာယာတွေရောထောင်မှုကိုပန်းအောင်တို့လူစုတွေရောထောင်ပြတာတွေရောသူ့လူတွေဆိုတော့သူထင်သလိုဖြစ်နေတာပေါ့ဥပိုးတော်ရင်ဒီเจ้าတွေကျွန်တော်ဖြစ်မသိပါဘူးတခင်ကလေးဒါနဲ့ကောင်မလေးရဲ့အမှုကလည်းတရလူဘက်ကတက်တဲ့တယောက်ကိုရှာနေတာနဲ့ရုံပိတ်တာနဲ့အတော်ရက်ကြသွားတယ်ဒီတွင်ဖြစ်ချင်တိုင်းဖြစ်နေတယ်ဆိုပါတော့ဗျာဒါနဲ့နောက်ဆုံးကောင်မလေးမှကိုဝင်ရပါရောဒီတော့မှဟိုကောင်ကြီးလည်းမျက်လုံးပြူသွားပြီးမြို့ထဲကသူ့မိတ်ဆွေဆေးဆရာဝန်တယောက်နဲ့တိုင်ပင်တော့ဆရာဝန်ကကလေးကိုဖျက်ချဖို့အကြံပေးတာနဲ့သူပါလေဝမ်းဆွဲဆရာတယောက်ငှားကလေးဖျက်ဖို့စီစဉ်ကြတာကိုဗျခမည်းမင်းညကမြင်ရတယ်ဆိုတဲ့မိန်းမဟာတခြားမဟုတ်ဘူးဝမ်းဆွဲဆရာမကိုနေခင်ကလေးကသူ့အိမ်ပေါ်ခေါ်ထားပြီးညနေဝင်ကြီးတယောက်မှအချုပ်ခန်းထဲတွင်ပြီးကောင်မလေးရဲ့ပြိတ္တတွေကိုဖျက်ဖို့စီစဉ်ကြတာနဲ့သူတည်းတိတ်ယုံမာတဲ့သတ္တဝါကြီးပဲတခင်လေဒီကောင်မလေးကတခြားလူမဟုတ်ဘူးဦးဘိုးတော်ရဲ့ကျုံမိမဘက်ကဆွေမျိုးနီးဆက်တော်တယ်ကောင်မကလေးကပထမတဘောတူရှာမယ်မထင်ပါဘူးဗျာဒါကြောင့်လေကျုပ်ကိုစာရေးပြီးတိုင်ရှာတာပေါ့အော်ဒီလိုဆိုရင်တနာစရာခမညာနောက်တော့လေသူ့ကိုကြောက်ရတာကတမျိုးသူ့လက်အောက်မှာနေရတာကတမျိုးမိမအထင်းတွေကလည်းအားလုံးသူ့လူကြီးဖြစ်တော့စွန့်မိတ်လိုက်ရတာနဲ့တူပါတယ်ကောင်မလေးကဆင်းရဲပေမဲ့အတော်ကိုအိမ်သူတွေရှိတဲ့ဟာကလေးပြနှုတ်ဆရာကကိုဘာမှမကူနိုင်ဘူးလားအခုတော့ဖြစ်မကူညီနိုင်သေးဘူးဆိုပါတော့တကယ်လို့ကောင်မလေးကအထက်လူကြီးတိုင်းစီကမူတကယ်အရေးဆိုရင်ဘယ်သူမှတက်တည်မလိုက်ဘူးဆိုတာတော့စိတ်ချရတယ်ဟုတ်တယ်တခင်လေးကျွန်တော်တို့အားလုံးသူ့ကိုကြောက်နေရတော့ခက်သားပဲသို့တော်ဥပိုးတော်လောကကြီးမှာဒီလောက်မတရားလုပ်နေတဲ့လူတစ်ယောက်ကိုနည်းနည်းဆုံးမပေးနိုင်ရင်တော့အကောင်းဆုံးပဲဗျတခင်လေးကနည်းနည်းဆုံးမပေးချင်ရင်ကျွန်တော်မျိုးတို့ကများများကြီးဆုံးမပေးရှင်နေဥပအောင်ဒီအတန်ချာအောင်တစုံတစ်ခုကိုစဉ်းစားလဲရှိနေပြီနောက်ဥဘိုးတော်ကိုကြွတစ်ခုတိုင်းမင်းချင်နေဗျနှုတ်လုံပါမလားဟာဒီဟာတော့မမင်းနဲ့တခင်လေးကျွန်တော်မျိုးအသက်ကိုအာမခံပေးနိုင်ပါလေဒီလိုကိုဥဘိုးတော်ရဲ့ကြွတို့ကစိတ်ထဲကတာပါတာဒါမျိုးကိုတခါမှမကြံစီဘူးအရင်ကလည်းမလုပ်ဘူးကိုကိုတိုင်လည်းမလုပ်ဝင်ဘူးဥပိုးတော်တို့ကတော့ထောင်ထဲမှာရုံအပြင်မှာရုံအပောင်အသင်ကောင်းတယ်ကိုတိုင်လက်ရဲစရဲလေးရှိတယ်တပည့်တပန်ကောင်းလေးရှိတယ်လို့ပဲကြုတ်ကြံချင်တာကတခါတဲ့အစတုံးလက်တဲ့မပေါ်အောင်ပြပြကြီးကြံစီကြမှနေရာကြမယ်ဗျဒီဟာတော့ကျွန်တော်မျိုးတာဝန်ထားပါတခင်လေးငွေဘလောက်ကုန်မယ်ဆိုတာကြုတ်ကပြောပါလို့ချင်းနေဆိုတာကျုပ်ကပြောမကောင်းဘူးလားတက်နိုင်တည်းများဘယ်ဘက်ကဖြစ်ဖြစ်ကျုပ်ကူညီမင်းဒီလိုဆိုရင်ဖြစ်နိုင်ပါလေသခင်ကလေးဒီလိုလူမျိုးနဲ့ကြာကြာလုံးလို့လေမဖြစ်နိုင်ဘူးဗျနှုတ်ပေမဲ့သူကအကြီးအကဲဆိုတော့
သူ့အမိန့်တိုင်းကျုပ်တို့လိုက်နာနေရတာပဲပြီးတော့ဒီကောင်မလေးကိုဒီလိုအချက်တကွက်အကျိုးနဲ့လောက်တာတင်ကျုပ်စိတ်ထဲမှာဒီလိုအကောင်မျိုးတခါတည်းတုတ်တင်ပြမလို့ကျုပ်စိတ်ကိုတခါတည်းပိုင်းဖြတ်လိုက်တယ်အရေးကြီးတဲ့ကိစ္စဖြစ်နေတော့သုံးလေးရက်လောက်စဉ်းစားဖို့အခွင့်ပေးပါတခင်ကလေးစဉ်းစားပါဗျာစဉ်းစားပါနှုတ်ပြမယ်အရာရာပြပြရေးရှိပြီမှာဗျာနော်ဥပ္ပိုးတော်ကိုညီကိုရင်မကအားထားလို့ကျုပ်ကတိုင်ပင်ရတာပါမှန်ပါတယ်တခင်ကလေးကျွန်တော်မျိုးယုံကြည်ပါတယ်ခင်ဗျာဒီကိစ္စကိုကျွန်တော်မျိုးအထမြောက်အောင်ဆောင်ရွက်ပေးပါမယ်၎င်းတော့ကျွန်ုပ်တို့လည်းလူချင်းခွဲလိုက်ကြ၏ကျွန်ုပ်ကိုယ်တိုင်အင်္ဂလိပ်မျက်နှာဖြူများကိုမိဘကစဉ်သက်၍မုန်းခဲ့ဒီကတကြောင်ထောင်မူကြီးဂျုံဤရက်ဆက်ပုံမတရားပြုလုပ်ပုံတို့မှလည်းအတော်အသင်တီးခတ်နိုင်စိတ်ရှိသူများပင်မှတ်ခံမရနိုင်လောက်အောင်တရားလွန်လွန်လှလှဖြစ်တကြောင်မစ္စတာဂျုံကိုလှုပ်ချင်ရင်ထောင်မူလေးဥပအောင်အားဝန်ခံကတိပေးလိုက်တော်လေအမှန်အဖြစ်မူလွယ်ကူသောအလုပ်မဟုတ်ချေအပြင်မှာကဲ့သို့ညအချိန်များတွင်ချောင်းမြောင်းတက်ဖြက်ရန်လည်းမဖြစ်နိုင်ဗျောင်လောက်ရန်လည်းအပြစ်မကင်းမဲရှိဖြစ်ရကကျွန်ုပ်မှာအတော်ပင်အကြံထုတ်လည်းရှိရ၏ထို့ပြင်အခြားအချက်တစ်ချက်လည်းရှိသည်လူတို့မိသည်စိတ်ထွက်သောခါများ၌မိမြပင်လက်ရဲဆက်ရဲလှုပ်ဝင့်ကိုင်းဝင့်တီမှန်တော်လေသွေးအေးတီခါတွင်လူတယောက်အားတက်ဖြက်ရန်တာဝန်လေးလာ၏ကျွန်ုပ်မှလည်းထိုနည်းအတူမိသည့်ရန်သူကိုမဆိုမိသည့်လက်နက်နဲ့မဆိုရင်ဆိုင်ရန်ဦးမလေးခဲ့တော်လေထောင်ရာရှိကြီးတူဦးကိုတိတ်တဆိတ်လှောက်ကြံတက်ဖြက်ရန်လက်နှေးလည်းရှိ။သို့သောအမှန်အားဖြင့်မူဤများလောက်ဆိုးရွားရုံမှသူတယောက်အားလူပြည်တွင်အရှင်မထားရန်ကျွန်ုပ်ထောက်ခံပါ၏။ဤသို့နှင့်ကျွန်ုပ်လည်းနှစ်ရက်တိုင်တိုင်စဉ်းစားလည်းရှိလျာတတိယမြောက်တော်နေ့၌ထောင်ပြေမှပြင်လာသောဘာရာစံပေအုပ်ချုပ်လက်ရှိသည့်အကျဉ်းသား၁၀ယောက်နှင့်မှအကျဉ်းသားတစ်ယောက်သည်ကျွန်ုပ်အနီးတို့ချင်းကပ်လာပြီးနောက်အပြေမှဟွက်၍ယူလာသောဆေးပြင်းလေးတစ်လက်ကိုကျွန်ုပ်အားပေးသောအခါမှကျွန်ုပ်လည်းပေးသူ၏မျက်နှာကိုကောင်းစွာကြည့်မိရာ၎င်းမှာအကျဉ်းသားဘိုးရွှေစုသူဖြစ်ကြောင်းသိရလေသည်ဘိုးရွှေကိုမြင်တော့ကကျွန်ုပ်စိတ်ထဲတွင်အလင်းတစ်ခုပေါ်ပေါက်လာ၏ဘိုးရွှေ၌ဘိုးငွေစုသူအမွာဘူးညီတယောက်ရှိရာညီကိုနှောက်တို့မှာတယောက်နဲ့တယောက်ခွဲခြားမရအောင်သူညီလှလေသည်ဘိုးရွှေမှာဓာခုံမှုတမှုဖြင့်ထောင်တို့ရောက်ခဲ့ပြီလင်ဘိုးငွေမှာတရုတ်တန်းတွင်မော်တော်ကားများစပိန်များနိုင်များကိုပြင်ဆင်သည့်ဆက်ပြင်ဆန်ဒီဇိုင်းဖွင့်ပြီလင်နေထိုင်လေသည်ညီကိုနှောက်တို့မှာမိများလောက်ရုပ်ရည်သူညီတနည်းဆိုပါမူငယ်စဉ်က၎င်းမိဘများကပင်ညီကိုနှောက်ကိုခွဲခြားသိနိုင်စေရန်အချီးဖြစ်သူဘိုးရွှေအားရွှေကျိုးလေးဖြင့်၎င်းဘိုးငွေအားငွေကျိုးလေးဖြစ်၎င်းလေပင်တွင်ရစ်ပတ်မှတ်ထားရလေ၎င်းကိုအဆွဲပြု၍လဲဘိုးရွှေဘိုးငွေဟုအမိတွင်ခဲ့ချင်တာဖြစ်လေသည်ညီကိုနှစ်ယောက်တို့မှာတောင်တင်တံမာ၍ခွန်အားပလနှင့်ပြေဆုံးကြသည်ဖြင့်မဟုတ်လည်းမခံချင်သက်သောဝါသနာရှိကြသည့်တိုင်သူတို့လိုနှင့်ဆန့်ကျင်သူများကိုလက်ဦးအောင်ချတရကလူမိုက်စည်းရင်တွင်ချင်းခံရသူများဖြစ်လေသည်အထူးအဖြစ်ညီဖြစ်သူဘိုးငွေမှာငယ်စဉ်ကအင်္ဂလိပ်စာကိုအတော်တန်သင်ခဲ့ဘူးပြီလင်ရေနယ်ချောင်း BOC ဖက်မှအင်ဂျင်နီယာတယောက်ကခေါ်တဲ့ဖြစ်ဘွားဖြစ်နေအမေရိကန်တို့လိုက်ပါသွားခဲ့ဘူး၏အမေရိကန်တွင်ကိုနှစ်ခန့်ကြာခဲ့ရာဘိုးငွေသည်၎င်း၏ဆရာဖြစ်သူအမေရိကန်ဆက်ဆရာကြီးကြီးစုထောက်မှမှုကြောင့်တကြောင်ငကိုကလည်းဝါသနာရှိတဲ့ဖြစ်တကြောင်ဆက်ကရိယာပြင်သည့်အလုပ်ယုံများတွင်လောက်ကင်ခဲ့၏မြန်မာပြည်တို့ပြန်လည်ရောက်ရှိလာတော့ကရင်းနယ်ချောင်းတွင် BOC ဆက်ပြင်ဌာန၌သုံးနှစ်ခန့်လောက်ကံပြန်၏။ဤများလောက်ပညာဆောင်ခဲ့တော်လေဘိုးငွေမှာမခံတတ်သောငြင်းရှိသည့်ဖြင့်လှုပ်ဖို့ကင်ဖက်များနှင့်မကြာခဏခိုက်ရန်ဖြစ်ပွားခြင်းအကြီးအကဲတို့ကပြန်၍ပြောတတ်ခြင်းတခါတရံလူကြီးများကိုပင်လက်ထီးလက်ရောက်ကျူးလွန်တတ်ခြင်းတို့ကြောင့်ထောင်သို့လည်းမကြာကြခဲ့၏။၎င်းအပြင်ဘိုးငွေမှာအခငွေကောင်းကောင်းရရှိကမိသည့်အရာကိုမဆိုမလုပ်ရဲသည်မရှိစွန့်စွန့်ဆာဆာလဲလှုပ်ဝင့်သူဖြစ်လေသည်သူဖြစ်၍ဓာတိတော်ဒနာရှင်များသည်တခါတရံအကြောင်းကြုံလာပါကဘိုးငွေအားတိတ်တဆိတ်ငှားရမ်းပြီးလင်မိမိတို့ရန်သူများကိုအဆသုံးဖျောက်ပြက်ဖြစ်တတ်၏မော်တော်ကားပြင်နိုင်ဆိုင်ဖွင့်လှစ်ထားခြင်းမှလည်းအပေါင်းတင်ရှိုံများနှင့်အပြင်ဘန်းပြအလုံများသာဖြစ်ပြီးလင်အမှန်အားဖြင့်မူဤကဲ့သို့စွန့်စားကြံစီသောအလုံမျိုးဖြင့်အသက်မွေးနေထိုင်ခဲ့သူဖြစ်လေသည်
ကျွန်ုပ်မှာထောင်မကြမီကပင်ဘိုးရွှေဘုံဝင်ညီကိုတို့နှင့်အသည့်အကျွမ်းဖြစ်ခဲ့ရာ၎င်းတို့၏အကြောင်းကိုကောင်းစွာသိခဲ့လေသည်တို့ဖြစ်ရာကအချင်းသာဘိုးရွှေကိုမြင်လိုက်သည့်နှင့်တပြိုင်နက်သူ၏ညီဘုံဝင်ကိုအမှတ်ရပြီလင်ကျွန်ုပ်တို့၏အချမ်းစီကိုဘုံဝင်နှင့်သာတိုင်ပင်ချမ်းစီခဲ့ရလင်ကောင်းစွာအထမြောက်မည်ဟုစိတ်ကူးပောက်ခဲ့ခြင်းဖြစ်ခဲ့လေသည်သို့သောဘုံဝင်မှာအချင်းသာမဟုတ်အပြင်၌နေရာကအကယ်၍ဘိုးငွေကိုထောင်ကြအောင်စီမံနိုင်သည်ဖြစ်စေသို့မဟုတ်ဘိုးရွှေကိုတိတ်တဆိတ်အပြင်သို့ထုတ်ပြီးလင်ဘိုးငွေနှင့်ခက်တလူချင်းလဲ၍ယူနိုင်သည်ဖြစ်စေကျွန်ုပ်တို့အချံမှာအထမြောက်ရန်လမ်းရှိ၏ပထမအချံမှာအပြင်ရှိနေသူတယောက်အားပြည့်မှုတစုံတရာဖြင့်ထောင်သို့ကြရောက်လာအောင်ရှေးဥစွာပြုလို့ရမည်ဖြစ်၍လွယ်ကူသောအလုံးမဟုတ်သည့်ဖြင့်ကာယကရှင်ကလည်းသဘောတူမီမထင်ချေသို့သောဒုတိယကြံတိုင်းအလွန်တူသောသူနှစ်ယောက်ကိုလူချင်းလဲယူ၍ကြံစီရန်မှာကျွန်ုပ်၏လောက်ရည်ကြံ၏စွမ်းရည်တက်သည့်ပေါ်၌တည်ရှိရကကျွန်ုပ်လည်းဒုတိယကြံကိုလိုက်ရန်စိတ်ကိုပိုင်းဖြတ်လိုက်လေ၏ကျွန်ုပ်၏ရည်ရွယ်ချက်မှာဘိုးငွေတက်သည့်စွမ်းရည်ကိုတည်ပြီးဖြစ်သည့်အတိုင်းဘိုးငွေရောက်လာသောအခါမှမိများလောက်အချိန်ကြာဖြစ်စေထောင်တွင်း၌လူဝဲ၍လောက်ကြံရန်ဖြစ်လေသည်ကျွန်ုပ်သည်ဤအကြောင်းကိုလက်ထောက်ထောင်မှုလေဥပအောင်နဲ့တိုင်ပင်ရာဥပအောင်ကငွေတထောင်ထုတ်ပေးမိကြောင်းပြောတဲ့ဖြစ်ကျွန်ုပ်လည်းဘိုးရွှေနဲ့နောက်တစ်နေ့တွင်တိုင်ပင်လေ၏ဘိုးရွှေမှာငကိုကပင်ဆံဖဲတို့ဂိုင်းသားတယောက်ဖြစ်သည့်တိုင်ထောင်မှုကြီးကိုလှုပ်ချင်ရာတွင်မိမိကိုယ်တိုင်တတ်နိုင်သမျှကူညီပါမည်ဟုဂတိပေးလေသည်ကျွန်ုပ်လည်းထောင်မှုလေဥပအောင်ထံမှအကူအညီနှင့်အကျိုးအကြောင်းဆုံလင်စွာစာတစောင်ရေးပြီးလင်ဘိုးငွေထံရောက်အောင်ပို့လေ၏စာထဲ၌ဘိုးရှင်ရဲ့လူချင်းလဲလှယ်သည့်အခါငွေ900ကိုပေးရန်ဂတိထားပြီးလင်။နောင်လောက်ကြံပြီးစသည့်အခါကြံငွေ900ကိုပေးရန်ရည်သားလိုက်လေသည်။တောင်ယာကြီး၏အရှိတောင်ဘက်မှာတန်တချောင်းလမ်းနှင့်ကက်လက်ရှိသည့်ဖြစ်ထိုလမ်း၌ဓာမီဆက်ယုံတစ်ခုရှိရာ၎င်းနှင့်မနီးမဝဲတွင်ဥပိုက်ကြီးဆိုသူဗဘဲဆရာကြီးတယောက်၏ဗဘဲဖို့ရှိလေသည်။ဥပိုက်ကြီးမှာငယ်စဉ်ကစိုးကိုမှိုက်တည်ခဲ့သူတယောက်ဖြစ်သည့်တိုင်ထောင်သားများပေါ်တွင်လွန်စွာကျနာတနာသက်ပြီးလင်တောင်ယာကြီးတို့အလုထွက်သောထောင်သားများအားတခါတရံမှုတ်ပဲသည့်ဤစာများကိုဝေငှခြင်းတခါတရံဆေးလိပ်များကိုပေးကမ်းခြင်းများကိုပြုလုပ်တတ်၏တို့ဖြစ်၍ကျွန်ုပ်နှင့်တကားတောင်ယာကြီးတို့အလုထွက်နေကြထောင်သားများမှာဥပိုက်ကြီးနှင့်အကျွမ်းဝင်ကသူအားမသိသူမရှိပဲကောင်းစွာတည်ကျွမ်းခင်မင်ကြကုန်၏ဥပိုက်ကြီးမှာဗဘဲနှင့်ပတ်သက်၍ထောင်ကိုလည်းအတော်တန်ကူညီသူတယောက်ဖြစ်၏စာပုတ်ပြီးနောက်သုံးရက်မြောက်တော်နေ၌ကျွန်ုပ်လည်းဘိုးငွေထံမှကျွန်ုပ်ချင်းဆိုသည့်တိုင်မိသည့်နေ့ရက်မစူလူချင်းလဲရန်ကိစ္စအတွက်ဗဘဲဆရာဥပိုက်ကြီးအိမ်မှအသင့်ဆောင်နေမည်ဖြစ်ကြောင်းနှင့်လှုပ်ဝက်စွာတစောင်းကိုရရှိလေ၏တောင်ယာကြီးတို့အလုထွက်သောထောင်သားများမှာထောင်သားစေရောက်လင်ဘာယာတယောက်ကြစီအုတ်ချုပ်လျက်သူ့အုပ်စုနဲ့တူဖြစ်ရကဘိုးရွှေကိုထိုအုပ်စုထဲတို့ရအောင်ရှေးဦးစွာကြံစီရ၏သူဖြစ်၍ကျွန်ုပ်ချင်းစုထားသည့်နှစ်တွင်ဆံဖေဤလူအုပ်၌ဘိုးရွှေပါလာလေသည်နနက်၈နာရီလောက်တွင်အလုဆ၍၉နာရီချင်းလောက်သို့ရောက်လက်သောဘိုးရွှေတန်ကျင်ချင်းတစ်ဖက်မှတန်ကျူသည်တန်ကွင်းမှပြုတ်ထွက်သွားသည့်ဖြစ်၍ကျွန်ုပ်လည်းထောင်ပြတာမူအားဘိုးရွှေခြေချင်းကိုဗဘဲဆရာဥပိုက်ကြီးဗဘဲဖို့တွင်သွားရောက်တက်ရန်လိုကြောင်းပြောရာတွင်ထောင်ပြတာမူသည်ဘိုးရွှေအားဗဘဲဖို့တို့ခေါ်သွားရန်ကျွန်ုပ်နှင့်အတူထောင်ပြတာဘဂျက်စင်ဆိုသူကိုထည့်လိုက်လေ၏တို့ဖြစ်၍ကျွန်ုပ်နှင့်ဘဂျက်စင်တို့သည်ကျေနံကျိုးများဖြင့်ခနော်ခနှင်းများကာယံထားသောထောင်ချံစည်းရုပ်ကိုကျော်ကာဘိုးရွှေအားဗဘဲဖို့တို့ခေါ်သွားကြလေ၏ဥပိုက်ကြီးဗဘဲဖို့မှာကျွန်တော်တို့ထွက်လာသောနေရာနှင့်ကဲတဖြစ်ခန့်သာဝေးတဖြစ်ကျွန်ုပ်တို့လည်းအိမ်ထဲသို့ဝင်ကြတော့ခါတွင်ဥပိုက်ကြီးကိုအစင်တက်ပင်တွေ့ရတဖြစ်ကျွန်ုပ်ကအကျိုးချောင်းပြောပြရာဥပိုက်ကြီးကမသိမသာပြုံးပြလေလှုပ်ပေးရတာပေါ်တည်ကြီးရေနှုတ်ပင်မဲအားလုံးဖြုတ်ပြီးပြန်ဆက်မှခိုင်းမဲပြနည်းနည်းတော့ကြားလိုက်မယ်တင်နေဘယ်လောက်ကြာမှလဲဆရာကြီးနိုင်ဝဲလောက်တော့ကြားလိုက်မယ်တင်နေကိစ္စမရှိပါဘူးခင်ဗျာစောင့်နေရတာပေါ့ဥပိုက်ကြီးဒီဘိုးရွှေအားဗဘဲဖို့ရှိရာနောက်ဖေးဖက်တို့ခေါ်သွားသည်ဖြင့်ကျွန်ုပ်တို့လည်းအပြင်ဧခန်းတွင်စောင့်ဆိုင်နေကြလေ၏ကျွန်ုပ်မှာနောက်ဖေးဖက်မှတရောက်တော့ထုနေသောတူတံများကို၎င်း
ရှူရှဲရှူရှဲမိဟီးထွက်လာသောဖားဖို့တံကို၎င်းနားထောင်ကနောက်ဖေးတွင်ဖြစ်ပျက်နေကြမိပုံကိုတွေးတော်လည်းရှိ။ဗကြက်စင်မှာအသက်50ကျော်ခန့်ရှိသောဆေးချောက်တမားကြီးတယောက်ဖြစ်သည့်ဖြစ်ကိုနီအိတ်ကလထိုင်သလုံးပေါ်တွင်ငိုက်လည်းရှိ။ကျွန်ုပ်နောက်ဖေးဆောင်တို့တွားရောက်ကြည့်ရှုတော်ခံလိုက်ကဘိုးငွေမှာထောင်ဝက်စားဝက်ပြီးတန်ချေချင်းခတ်ပြီးဖြစ်နေသည်ကိုတွေ့ရသည့်ဖြစ်ကျွန်ုပ်လည်းအိတ်ထဲမှဟွဲ့၍ယူခဲ့သောငွေ900ကိုနှောက်ဖေးခန်းထဲ၌ပုံးနေသောဘိုးရွှေလက်ထဲသို့ညီကိုနှစ်ယောက်ရှိတွင်တခါတည်းပေးခဲ့ပြီးနောက်အိမ်ရှိသို့ထွက်လာခဲ့လေ၎င်းငွေထဲမှဥပိုက်ကြီးမှငွေ100ရမည်ဖြစ်ရာဥပိုက်ကြီးဖက်မှစိုးရိမ်ရန်မရှိပြီရှေးမစွာကပင်ဘိုးငွေအားကရုံတုံးထားရင်စာရေးပြီးဖြစ်သည့်ဖြစ်ညီကိုနှောက်တို့မှမိမြသူညီပါတနည်းဆိုမူမျက်နာချင်းကိုလုံးကိုပေါချင်းသူညီယုံမျက်မကစကားပြောပုံလေယူလေသိမ့်မဆ၍သူညီလာတီဖြစ်ရကကျွန်ုပ်ကိုယ်တိုင်ပင်အတော်ကယူဆိုင်၍ကြည့်ရှုရလေ၏အသွားလာနေထိုင်နှင့်ပတ်သက်၍လည်းဘိုးငွေအားအထူးတင်ပြရမလိုချေဘိုးငွေမှာရခင်ကနှစ်ချိန်မြထောင်တွင်ကြခံခဲ့ဘူးရာထောင်ရေဝါပြီးသူတက်ရောက်လည်းဖြစ်လေသည်ထိုနေ့ကဥပိုက်ကြီးသည်ရေနံစီပုံဟောင်းသလုံးတွင်ပဲကြီးတော်သုံးပိတာခန့်ထဲ၍ထောင်သားများကုတို့လှုပ်လို့ဒီဆို၍ပေးလိုက်ရကဘိုးရွှေဟန်ဆောင်ရသောဘိုးငွေသည်ပဲလို့ပုံကြီးကိုထမ်းယူခဲ့လေ၏ကျွန်ုပ်ကလည်းဆရာကြီးအားထွက်ခါနီးတွင်နှုတ်ဆက်လျာဆရာကြီးကမျက်လုံးတစ်ဖက်ကိုမှိတ်ပြလိုက်သည့်ဖြင့်ကျွန်ုပ်ကလည်းအညံ့မခံပင်ပြန်၍မှိတ်ပြလိုက်သည်၏ဆေးချောက်တမထောင်ပြတာဖိုးကြီးကကျွန်ုပ်တို့အကြံစီကိုလက်စုံတရာမရိပ်မိပင်ရှေးမှသွားလျာကျွန်ုပ်နှင့်ဘုံငွေတို့လည်းနောက်မှလိုက်ပါသွားရလေ၏တို့ဖြစ်၍ထောင်ထဲသို့ကျွန်ုပ်ပြန်၍ခေါ်ခဲ့သူမှာဘိုးရှိမဟုတ်ပေဘုံငွေဖြစ်ကြောင်းကို၎င်းမကြာမီဥပ္ပကြီးအိမ်နောက်ဖေးလမ်းပေါက်မှတဝဲလုံးကြီးတက်ကလက်အင်းကြီးအနက်ခေါင်းပေါင်းပန်းရောင်ဖြင့်ထွက်သွားသူမှာလေဘိုးငွေမဟုတ်တော့ပေအချင်းသားဘိုးရှိဖြစ်ကြောင်းကိုဥပ္ပကြီးနှင့်ကျွန်ုပ်မှလွဲ၍မိသူများမသိချင်ထောင်ချန်စီရုပ်ကိုကြော်၍ဝင်လာပြီးနောက်ဘိုးငွေသည်ပဲလော့ပုံထဲမှတစုံတစ်ခုကိုနှံ့ယူပြီးလင်ကျွန်ုပ်အားလှမ်း၍ပေးလိုက်သည့်ဖြစ်ထိုအခါမှကျွန်ုပ်လည်းဘိုးငွေ၏အကြံကိုရိပ်မိတော်၏ဘိုးငွေလှမ်းပေးလိုက်သောအရာမှာလက်ကင်ကိုတဝက်သားသားများဖြတ်ထားသောခြောက်လုံးပြူးတနက်ကလေးဖြစ်၍ကျွန်ုပ်လည်းခါးထဲတွင်လှင်မြန်စွာထိုးဝက်ထားလိုက်လေ၏ကျွန်ုပ်တို့အလုလုနေသောနေရာနှင့်မလှမ်းမကန်းတွင်တင်းငုတ်တို့ကြီးတစ်ခုရှိရာကျွန်ုပ်လည်း၎င်းဤသို့ရောက်တော့ခါမှတင်းငုတ်တို့အလေမှဆွေး၍အခေါင်းဖြစ်နေသောအပေါက်သေးသို့အခြားလူများမမြင်အောင်ဟွက်ထားလိုက်၏ကျွန်ုပ်တို့အကြံမှာဤအခြေအနေထိချုံမောစွာအောင်မြင်ခဲ့ပြီဖြစ်ရကကျွန်ုပ်လည်းဘိုးငွေအားဘိုးရွှေအလုတ်ကိုင်းအတွာလာနေထိုင်အပေါင်းအသင်းမှဆ၍အချိန်ရတိုင်းညွှန်ကြားပြသပြီရာဘိုးငွေမှာဘိုးရွှေထက်ပင်ထောင်ကျွမ်းသောဒုတိယဖြစ်သည့်အတိုင်းနှစ်ရက်သုံးရက်မြကြာလတ်သောအတော်ပင်အသားချ၍သွားခဲ့လေ၏ဘိုးငွေမှာဘာရာဆန်ဖေလက်အောက်တွင်ရှိနေရကဤအကြံအစီကိုကျွန်ုပ်ကလွဲ၍ဆန်ဖေတယောက်သာတည်လေသည်အလုံးနှင့်ပတ်သက်၍လင်ကျွန်ုပ်နှင့်ဆန်ဖေကပါတတ်တာနိုင်လျက်တတ်တာချောင်ရှိစေရန်စီမံထားသည့်အတိုင်းဘိုးငွေမှာအတော်တန်အားလက်ချင်ရာတိုင်းအကြံထုတ်လျက်ရှိလေ၏နောက်ဆုံးဘိုးငွေကထောင်မူကြီးနေသောအိမ်ပေါ်တို့တက်ရောက်ခွင့်ရရန်အခွင့်အရေးရမှသာအကြံမှာအထမြောက်နိုင်မည်ဟုပြောဆိုသည့်တိုင်ကျွန်ုပ်လည်းဤအခွင့်အရေးကိုရရန်ကြံစီရပြန်၏။နနက်၈နာရီမှ၇နာရီထိထောင်သား၄ယောက်မှအုတ်ထုတ်ပြဘာယာတယောက်တော်၎င်းကြည့်ရှုပြီးလင်အိမ်ဤဝေယဝစ္စများကိုပြုလုပ်ရခြင်းကြမ်းတိုက်ရခြင်းဖနှက်တိုက်ရခြင်းအိုးခွက်တိုက်ရခြင်းများကိုပြုလုပ်ရ၏ထောင်မူကြီးမှာတာမယာမရှိပင်တကူတဲနေသူဖြစ်သည့်အတိုင်းအိမ်ဤဝေယဝိဆအလုတ်များကိုဗန္နာဆိုးကကြည့်ရှုစေခိုင်းလေသည်ဤအလုတ်များမှာအလွန်တတ်တာသောအလုတ်မျိုးဖြစ်၍အကျဉ်းသားတိုင်းလုပ်လို့ကြရာကျွန်ုပ်ကရွေးချယ်ပေးသည့်အတိုင်းအကျဉ်းသားလေးယောက်ကိုတပတ်လင်တစ်ချိန်ကြာလူလဲ၍ခိုင်းစေရလေသည်တို့ဖြစ်၍နောက်တစ်ပတ်၌ဘိုးငွေမှာထောင်မူကြီးအိမ်တွင်ဝေယဝိဆအလုတ်လုတ်ရင်အလှဲချရောက်တဖြစ်လောက်ကန်ရလေ၏ထိုညာ၌ဘိုးငွေသည်အခြားအကျဉ်းသားများအိမ်မောကြနေချိန်၌ကျွန်ုပ်နှင့်တီးတိုးတိုင်ပင်လဲရှိလေသည်ဘဲနဲ့လည်းဟိအိမ်အချင်းတွေကိုမြင်ရပြီမဟုတ်လားမြင်ရပါပြီဆရာဒါနဲ့ထောင်မူကြီးအိမ်မှာနိုင်တွေတေဘောပါလားဆရာရဲ့ဒီကောင်ကြီးကအင်မတန်ထူးဆန်းတာကလားကွယ်
နိုင်ဝဒနာပါတဲ့ကွယ်မဲမြင့်ပါလိမ့်မယ်အိမ်ပေါ်မှာတိုင်ကက်နိုင်ရီတွေစပွဲတင်နိုင်ရီရောတိုင်ကက်နိုင်ရီဆိုတာလဲအကြီးအသေးစုံနေတာပဲအဲ့ဒါကျွန်တော်တို့အကြံအောင်ဖို့ပဲဇာဘာပြုလို့လဲကိုလူနိုင်ရီတွေပေါ်တာနဲ့ကျွတ်တို့အကြံနဲ့ဘယ်လိုဆိုင်လို့လဲဘယ်လိုဆိုင်နေဆိုတာဆရာနောက်တော့သိလိမ့်မဖို့ဇာဒါထက်ကျွန်တော်နိုင်ရီပြင်တတ်တဲ့အကြောင်းသူ့ကိုဘိုးငွေဆိုတာနိုင်ရီပြင်ဆရာဖြစ်လို့သူ့ကိုစီမနိုင်ရီပြင်နဲ့အလုတ်လုတ်ဖူး၍နိုင်ရီအိမ်ကိုလည်းအလှပလုပ်ပြီးတက်တဲ့အကြောင်းထောင်မူးကြီးကိုဆရာပြောပြီးတော့ဒီလိုဆိုရင်လွတ်တဘောကြပေါ့ကွယ်ထောင်မူးကိုပန်းအောင်အိမ်ကိုတခါလေသွားဆိုထင်ပါရဲ့ဟိုလူကလည်းအိမ်မှာနိုင်ရီ၃လုံးရှိလေတော့သူနဲ့ဝါသနာချင်းတူတယ်ဆိုပြီးအဲ့ဒီကလေးကကိုပန်းအောင်နဲ့အလွမ်းသင့်သွားတာပဲတဲ့ဥပအောင်ကတခါပြောဘူးတယ်သူတို့အင်္ဂလိပ်လူမျိုးတွေဟာအခက်သားကလားကွယ်သူတို့ဝါသနာတွေကအတော်ဆန်းနေကွအချို့လဲတနက်ဝါသနာပါပြီးတနက်မျိုးမျိုးကိုမပစ်ဘဲနဲ့ဝေထားတတ်တယ်တချို့လဲနာယီတချို့လဲဖောင်တိန်တချို့လဲမြင်းတချို့ကပန်းပင်တချို့ကခွေးဝါသနာပါတတ်ကြတယ်မောင်ဘိုးငွေလဲနိုင်ငံခြားကိုရောက်ဘူးတာပဲဆရာထပ်ပူပြီးတိမှာဗောမှန်ပါတယ်ဆရာကျွန်တော်လဲတွေ့ဘူးပါတယ်ဂိုင်းနှက်ဖြန်ကြပြောပြီတော့ဆရာအေးကွယ်စိတ်ချသူ့နာယူတွေပြင်းမင်းနေဆိုရင်မင်းတို့စီးပင်းလေးကောင်းကောင်းတောက်ရအောင်ပါပေါ့ကွယ်။၎င်းနောက်အတော်ညနဲ့လာဒီနှင့်ကျွန်တို့တို့လည်းစကားလက်ဆဖြတ်လိုက်ကြလိမ့်ဤ။နောက်တရင်၌ကျွန်တော်လည်းထောင်မူးကြီးအလောက်ခန့်တွင်အမိုက်လဲခြင်းစပွဲကလထိုင်များကိုဖုံတုပ်ခြင်းများပြုလုပ်လေရှိစဉ်ထောင်မူးကြီးများ၎င်းကိုယ်တိုင်နှယံတွင်ချိတ်ဆွဲထားသောတိုင်ကက်နိုင်ကြီးကိုတော့ပေးလဲရှိသည့်နှင့်ကျွန်ုပ်ကဘိုးရှိမှနိုင်များကိုပြင်သက်ကြောင်းအနှဲငယ်ပြောပြလေရာ။ထောင်မူးကြီးမှာစိတ်မြန်တော်တူတယောက်ဖြစ်သည့်အတိုင်းဘိုးရွှေရချက်ချင်းခေါ်ခဲ့ရန်အမိန့်ပေးလေ၏ဘိုးရွှေရောက်လာတော့ခါထောင်မူးကြီးသည်မျက်နှာထားခက်ချွချွနှင့်ဘိုးရွှေဖះမောင်မင်းနိုင်ကောင်းကောင်းပြင်တတ်တဲ့အကြောင်းဟော့ဒီကသတိကြီးကပြောတယ်မှန်သလားမှန်ပါတယ်ဖះကျွန်တော်မျိုးကိုရဲ့နိုင်ပြင်ဆိုင်မှာအလုပ်လုပ်ဖူးပါတယ်ဖះကျိုးအိမ်ကနိုင်တွေကအတော်ကောင်းတဲ့နိုင်တွေဖြစ်တယ်တချို့ဟာပီလက်ကကျုပ်ယူလာတဲ့နိုင်ဖြစ်တယ်တချို့လဲဆွစ်ဇာလန်ကဓာတ်ရိုက်မှာယူထားတယ်တချို့လဲအိန္ဒိယကနိုင်တွေဖြစ်ကြောင်းနိုင်ဆက်တာမကဘူးအိမ်ကိုလဲအလှပဖြစ်အောင်ကောင်းကောင်းစေးကြောပြီးပြင်ပေးနိုင်ပါမလားပေးနိုင်ပါတယ်ဖျားကျုပ်ကယူမဆိုင်နိုင်တာတစ်နှစ်လောက်ရှိသွားပြီဒါကြောင့်တချို့လဲအထင်းမှဘယ်လိုဖြစ်နေသလဲဆိုတာကျုပ်မသိဘူးတချို့လဲသွားနေတော့မင်းကျုပ်အိမ်မှာအားလုံးနိုင်ဆက်သလုံးရှိတယ်မှန်ပါကျွန်တော်မျိုးကြည့်ပြီးပါပြီအားလုံးပြင်ပေးပါမယ်ဖေဟာကောင်းပြီမောင်မင်းမနှက်ဖြက်မနှက်ကစပြီးအလောက်ချမ်းမစင်းနဲ့တော့ကျုပ်အိမ်ကို၈နာရီလာရမယ်ကောင်းပါပြီဖေဟာ၎င်းနောက်ထောင်မူးကြီးဒီကျွန်ုပ်ဖက်တို့လှည့်ကြည့်ပြီးလင်ဘိုးရှိကိုနောက်တနည်းနနက်၈နာရီရောက်ဖို့ရင်ပြောပြီးလင်ပြန်လှုပ်လိုက်လိမ့်ဤနောက်၃လရက်ကြာတော့ခါထောင်မူးကြီးဒီဘိုးငွေအားအတော်ပင်တဘောကြလက်ရှိကြောင်းနိုင်ပြင်းရန်ကရိယာတစားပလာများမှလေထောင်မူးကြီးထံတွင်ရှိသည့်ဖြင့်ထောင်မူးကြီးသည်၎င်းတို့ကိုထုတ်ပေးပြီးလင်နိုင်များကိုပြင်ဆင်စေရာလေးရက်တွင်နိုင်နှလုံးများပြင်ဆင်ပြီးကြောင်းယခုပြင်းမိဆဲဆဲနိုင်တလုံးမှဆွစ်ဇာလန်နိုင်ငံမှမှာယူသောအင်ရှေနိုင်ကြီးအမျိုးသားဖြစ်၍ထိုနိုင်ကြီးမျက်နှာ၌ဂုံငင်းဝိုင်းခန့်အပေါက်လေးတစ်ပေါက်ရှိရာထိုအပေါက်ထဲတွင်ငှက်ရုပ်ကလေးတစ်ယောက်ရှိကြောင်းနှစ်ပတ်လင်တစ်ချိန်ကြာတော့ပေးရ၍ထိုငှက်ရုပ်ကလေးမှာမင်းနဲ့လက်တန်း၁၂နာရီကျပ်သို့ရောက်တိုင်းတနားရီထိုးလင်တစ်ချက်၊နှစ်နာရီထိုးလင်နှစ်ချက်၊သုံးနာရီထိုးလင်သုံးချက်ဆက်တစ်ဖြစ်အော်မီကြောင်းထိုနာရီကြီးမှာအတွင်းမှချူရင်းနေတစ်ဖြစ်၎င်းကိုပြင်ဆင်ရမည်ဖြစ်ကြောင်းနှင့်ဘိုးငွေကပြောပြတစ်ဖြစ်အလုံးစုံသိရှိရ၏နောက်တစ်နေ့တွင်ဘိုးငွေကတောင်းတစ်ဖြစ်ကျွန်ုပ်လည်းတင်းငုတ်ကြီးအတွင်းတွင်ဟွက်ထားသော၆လုံးပြူသနက်ကလေးကိုလက်သမားယုံသို့ခဲရင်းစွာယူခဲ့ရပြီလင်ပြင်ပုံများကြားတွင်ပထမဝဲ၍ထားရ၏ဘိုးငွေမှာလက်သမားယုံသို့ဝင်ခွင့်ထွက်ခွင့်ရစေရန်လက်သမားယုံမှတီးတန့်ထားသောပြင်များယူနိုင်ရန်ဆံရအဆောင်ဘာရာနှင့်ထောင်ပြတာမူးတို့အားထောင်မူးကြီးကအမိတ်ပေးပြီဖြစ်သည့်တိုင်ဘိုးငွေမှာလက်သမားယုံတို့၎င်းထောင်မူးကြီးအလောက်ခန်းထဲသို့၎င်းထောင်မူးကြီးအိမ်တို့၎င်းဝင်ထွက်သွားလာနိုင်ရန်အခွင့်အရေးရ၍နေ၏ဤသို့အခွင့်အရေးရသည့်အတိုင်းလေဘိုးငွေမှာပြင်ပုံကြားထဲတွင်ဝှက်ထားသောတနက်ကလေးကိုပြင်ချက်များနှင့်ယောနောကာ
ထောင်မူကြီးအိမ်ပေါ်သို့ရောက်အောင်ယူသွားနိုင်လေသည်။ဤအတွင်ဘိုးငွေမှာနိုင်ဆက်များကိုပြင်ဆင်ရုံမကပဲနိုင်အိမ်များကိုပါအသည့်လဲလဲပြုလုပ်ပေးခြင်းဆေးတုပ်ခြင်းဆက်ဆက်ဖားရေးပေးခြင်းများကိုပြုလုပ်ပေးသက်သေး၍ဘိုးငွေညံသွားသည်ကိုမြင်ရလေလီထောင်မူကြီးမှာဝမ်းသာအားရရှိလေလီဖြစ်လေသည်မိမိခပိုက်တွင်သို့မွေပွေးတကောင်ကိုထည့်သွင်းမိပြီးရှိနေသည့်အဖြစ်ကိုကအနှဲငယ်များမရိပ်မိရှာပြီထိုနှစ်ရက်သုံးရက်တွင်ဘိုးငွေမှာအလုတ်ကိုရခင်ကထက်စူးစားလောက်ကန်လည်းရှိ။နိုင်ဟောင်းအချို့မှာလှပသောအိမ်တင်များ၌ထဲ့သွင်းပြီးဖြစ်ကာတကြောက်ကြောက်တစ်ချက်ချက်သွားလည်းရှိကြကုန်၏။ဝေယဝိဆလောက်သောအခြားအကျဉ်းသားများမှာ၁၀နိုင်ခွဲတွင်ပြန်ခဲရသော်လည်းဘိုးငယ်မှာညနေ၄နိုင်ခွဲမှပြန်ခဲရ၏။ကျွန်ုပ်နောက်ဆုံးရောက်သွားသောအချိန်၌ဘိုးငယ်မှာအထက်ကဖော်ပြခဲ့ပြီးသောအိမ်ရှိနိုင်ကြီးကိုဆက်ရောနိုင်အိမ်ကိုပါပြင်ဆင်လက်ရှိနေသည်ကိုတွေ့ရလေသည်။ထိုည၌ဘိုးငယ်သည်အခြားသူများအိမ်ချင်းတွင်ကြက်တူရွေတန်းချားလက်ရှိသောအခြားခန်းဖက်မှနေ၍ပြစ်ပြီးသား၆လုံးပြုရမ်းတောင်လေတစ်ထောင်ကိုကျွန်ုပ်အားလှမ်းပေးပြီးနောက်ကိုင်းစရာအားလုံးတော့စီစဉ်ပြီးပြီ။ကျွန်တော်ပြောတာဆရာသေးသေးချာချာနားထောင်စမ်းပါဦး။ပြောစမ်းပါဦးခွေ။ထောင်မူကြီးတမင်းစားတဲ့ဇပွဲရဲ့လက်ရဖက်ခန်းဆောင်ဆောင်မှာပရင်ပေါက်တစ်ပေါက်ရှိတယ်ဆရာ။အေးရှိတယ်လီ။အဲ့ဒီပရင်ပေါက်နဲ့ဝါတရက်လောက်မရှိတရှိမှာထောင်ပြင်ဖက်ကပေါက်နေတဲ့ကုတ်ကိုပင်ကကုတ်ကိုကန်းကြီးကွေးချနေတာရှိပါလျော်ကိုဆရာ။အေးရှိသားပဲ။ဒါပါဖြစ်တယ်လေ။ဖျားမတာပဲဆရာ။ဒီတကန်းကြီးရှိနေတာကျွန်တော်တို့အတွက်တိတ်နေရကြတာပေါ့ဆရာ။ဘာပြုလို့လဲ။တကယ်လို့ဒီတကန်းကြီးပေါ်ကနေပြီးတနက်နဲ့ပြည့်ရင်တန်းနေတာဗောဆရာရဲ့အေးပြည့်ရင်တော့အဟုတ်တာဗောမောင်မိုးငွေရဲ့ကျွန်တော်ကိုယ်တိုင်တော့မပြည့်ဘူးလीကျွန်တော်ကငှားပြည့်မှာဗောမဟုတ်တာခွေမင်းကပြင်ကလူတွေနဲ့များကြံ့ပြန့်ပြီလားမတော်တဆမိသွားမှဖြစ်မိခိုးကြွက်လျှောက်လိုက်ပြီးတို့တွေပါကိစ္စများကုန်ပါအောင်မင်းမောင်မိုးငွေရဲ့ဟာဒီလိုဖုံမဲ့လူကိုကျွန်တော်ကဘယ်ငှားမလဲဆရာရဲ့တခါတည်းစကားကိုမပြောတတ်တဲ့လူကိုနှားခဲ့တာပဲ။ဘယ်သူလဲကွယ်ပြောစမ်းပါဦး။အခုမသိချင်ပါနဲ့ဦးဆရာ။ကျွန်တော်ကသူများလို့ကြွားပြီးကို့အကြံအထားမမြောက်ခင်ထုတ်ပြောချင်တဲ့အကောင်မျိုးမဟုတ်ဘူး။ဒီဟာကတော့မောင်ဘုံငွေကြောင်းဆရာသိပြီသားကပဲ။ဒါကြောင့်လည်းမောင်ဘုံငွေကိုအာကိုပြီးဆရာကိုယ်တိုင်စွန့်စွန့်စားစားကြံစီလို့ဒီထဲကိုရောက်လာတာမဟုတ်လား။ဟုတ်ပါတယ်။ကျွန်တော်ကလည်းဆရာကိုအာကိုပါတယ်။နှုတ်ပေမဲ့စကားမပြောတတ်တဲ့လူကိုနှားထားတယ်ဆိုတာကမောင်မုံငွေစကားကဝိလေလေနဲ့ဆရာနားမလည်သေးပါဘူး။တီးခတ်ပါဆရာတိတ်မကြတော့ပါဘူး။နှက်ပြန်ခါပဲတီးပါလိမ့်မယ်။အချိန်ကည9နာရီနဲ့8နာရီကြာနားတာထောင်ပြီးရော့ဆရာ။နှုတ်ဒီရန်နောက်ခွန်လေးကဘာလို့ရမှာလဲကွ။အော်ဟုတ်ပါရဲ့တတိမိနေတယ်။ဒီလိုကိုဆရာရဲ့လက်တယ်ကိုသူတို့ခြေရခနဲ့ခါမှာတွေ့ရအောင်အဲ့ဒီကုတ်ကုတ်ပင်ကြီးခြေရင်းမှာချထားရမယ်အဲ့ဒီကိစ္စကတော့တခင်ကလေးဥပအောင်ကိုတာဝန်လွှဲယုံပေါ့ဆရာမနဲ့ကြတော့သူ့ကိုဆရာကပေးလိုက်ယုံပေါ့ဆရာဖြစ်ကောင်းကောင်းကိုနားမရှင်းနေပါဘူးွယ်ဩဆရာကလည်းတနတ်တန်ကြားပြီးတဲ့နောက်ကုတ်ကုတ်ပင်ကြီးပေါ်ကနေပြီးပြစ်တယ်လို့ပလိတ်ကထင်မယ်မဟုတ်လားဆရာရဲ့အဲ့ဒါလို့ထင်လို့ရှာတဲ့ခါမှာတိတ်ပင်ခြေရင်းကပြပြဒါရန်တော့တောင်တွေ့ရတယ်ဆိုတော့ကျွန်တော်ငှားထားတဲ့လူပေါ်မှာလဲတန်ရကင်းရောမဟုတ်လား၎င်းနောက်12နိုင်တန်ချောင်းခောက်တန်ကြားရည်နဲ့ကျွန်တော်လဲဆက်လက်မမေးတော့ပဲအတီးတီးအိယာတို့ဝင်ကြလိမ့်နောက်တနေ့နန်းနဲ့၌ကျွန်တော်လဲတောင်ယာကြီးတို့မှထွက်မီထောင်မူကလေးဥပအောင်ဤတို့ကပ်၍အချိုးအချောင်းအချင်းချုပ်ပြောပြပြီလင်ရန်တောင်ခုံလေးကိုသူဤကုန်းကြီးအိတ်ထဲသို့ထည့်လိုက်လိမ့်ထိုညထောင်တကားပိတ်ပြီးနောက်ကျွန်ုပ်လည်းရင်ထဲတွင်တဒိန်တဲနေရှိနေခဲ့ရာအတန်ကြာတော့ခါခုနှစ်နိုင်တန်ချောင်းခောက်တန်ကိုကြားရလေ၏လူတို့မိသည်မကောင်းမှုတစ်ခုကိုပြုလုပ်ရ၌မိများပင်လျှို့ဝှက်ကြံစီစေကမူကိုအမူယာနှုတ်အမူယာတို့မှထူးခြားတတ်သည့်တိုင်းကျွန်ုပ်လည်းအနေငယ်များစိတ်သက်သာရာရစီရင်စင်းချန်လျှောက်လည်းရှိ၏အခြားခန်းဖက်၌ကဘိုးငွေမှာအခြားကျဉ်းသားများနဲ့တူစကားကိုရေမောပြောဆိုနေတော်လေတခါတရံတစုံတရာကိုနားဆင်း၍ထောင်လိုက်ပြီးတကယ်သို့ဖြက်ခနေဖြက်ခနေရှိနေသည်ဖြစ်ကျွန်ုပ်ကပင်ကြက်တူရွေတန်းဤသို့ခေါ်ပြီးလင်တတိပေးရသည်ဤ
ဤသို့နှင့်အချိန်များသည်ကျွန်ုပ်၏စိတ်ထဲတွင်တည်တည်ရှိနေရင်တွေ့ရွေ့သွားလည်းရှိလျာ။နိုင်တဝက်ခန့်ချာလက်သို့ထောင်မူကြီးအိမ်စီမှဒိုင်းဒိုင်းဟူသောတနတ်တန်နှစ်ချက်ကိုခတ်အိုးအိုးကြားလိုက်ရပြီးနောက်ထောင်တစ်ခုလုံးမှာအသက်မရှိတကဲ့သို့စိတ်ငြိမ်၍သွားလေ၏။သို့သောနောက်တစ်ခဏ၌ပင်ထောင်သားချင်းချင်းမေးမြန်းတယ်များထောင်ပြသားများ၏ဟိအော်တံများကိုအရက်လေးမျက်နှာမှကြားရပြီလင်ထောင်လှန့်သည့်ထိမ့်မဲ့ဖြစ်ဖြစ်တနတ်သုံးချက်ဆက်လက်ပြစ်ဖောက်တံနှင့်စူညံစွာတန်ချောင်းခောက်တံများကိုကြားရလေ၏ထိုအချိန်၌ထောင်မူကြီးအိမ်စီမှအော်ဟစ်ပြေးလွှားတံများကိုကြားရပြီလင်လက်ဆွဲမီးအိမ်များသည်ထိုမှဤမှဝှေ့ရန်ကထောင်ဝင်းတွင်၌တွာလာနေသည်ကို၎င်းထောင်အပြင်တွင်မီးတုပ်များကိုထွန်းညီကတနတ်ထန်ဆန္ဒရည်များထောင်ပြတာများသည်ထောင်ကိုပတ်၍ပြေးလွှားနေသည်ကို၎င်းမြင်ရသည်ဖြင့်ကျွန်ုပ်တို့အကြံမှာတနည်းနည်းဖြင့်အထာမြောက်ပြီးဟုအောက်မေ့မိ၏။သို့သောမိတို့ဖြစ်ပျက်ဒီကိုကအတိအကျမသိရသေးစေ။ထောင်လှန့်တန်တနတ်ပြည်တံများကိုကြားတော်ကထောင်ခန်းတန်လျာတီးတီးမှထောင်သားများသည်တယောက်တခွန်းစူညံစွာပြောလဲရှိရမှကျွန်ုပ်၏ထောင်ဖက်တန်လျာမှလူတယောက်၏တန်ဖြင့်ဟေးထောင်လှန့်နေတနတ်နဲ့ပြတ်တက်တယ်နော်မှောက်နေကြမှောက်နေကြဟုခြေလောင်စွာဟေ့အော်လိုက်ဒီကိုကြားသည်ဖြစ်အချင်းသားများသည်ကျမ်းပြင်ပေါ်တွင်အလျာမောက်ကပြပြဝဲမြရှိနေကြကုန်၏ထောင်နှင့်မျက်နှာချင်းဆိုင်ရှိနေသောအိမ်များမှလည်းဟေ့အော်တံများတကားပိတ်တံများကိုကြားသည်ဖြစ်မြို့ထဲ၌ပင်အတော်လှန့်ဖြန့်၍သွားကြောင်းသိရလေ၏မကြာမီထောင်ပြင်တကားဝစီမှကားဆိုင်တံများတကားဖွင့်တံများထောင်တွင်းတို့ဝင်လာသောဖနှက်တံများကိုကြားရဖြင့်ဆိုင်ရာရာရှိများပလိတ်များစစ်တပ်များရောက်ရှိလာကြောင်းသိရလေသည်စစ်သားများသည်ထောင်တွင်းတို့ဝင်လာပြီလင်ထောင်တန်းလျားများရှိရသောရိုင်ဖယ်တနက်များဆက်တနက်များဖြင့်ချိန်ကဒုတိယထောင်မှုများလက်ထောက်ထောင်မှုများအတန်ဖြင့်ကောင်းမွန်ငြိမ်သက်စွာနေရန်ဟစ်အော်အမိန့်ပေးလေရှိလေ၏လနဲ့ဓမီရောင်များသည်ဝင်းကနေလက်ကနေကျွန်ုပ်တို့ရှိရာထောင်တန်းလျားများစီတို့ထိုးလက်ရှိကုန်၏ထိုးချိန်ဒီကတာယာဝတိတပုံဒီပြည်ဒစ်စရစ်တို့ပင်ကူးဆက်ကဝတ်ထီကန်နေတဝက်တွင်စူပူထားကြလက်ရှိရာကအင်္ဂလိပ်ဆိုးရများမှာကြီးလက်စာစားဖြစ်နေသောအချိန်ဖြစ်လေသည်တနအိခန့်ကြာ၍စစ်တပ်များပြန်သွားတော့ခါမှကျွန်ုပ်အညာအဆောင်ကြသောဆန်နိုင်ထောင်ပြတာတယောက်ကပြောပြသည်ဖြစ်ထောင်မူကြီးမစ္စတာဂျုံအားတစုံတယောက်တော်သူကတနတ်နှင့်ပြတ်သက်သွားကြောင်းအလောင်းကိုစေုံကြီးသို့ယူသွားပြီဖြစ်ကြောင်းသိရလေ၏ဘိုးငွေမှာစကားတစုံတရာမပြောဘဲဆောင်းကိုကောင်းမီးချုံကအိတ်ဆက်လက်ရှိရာကျွန်ုပ်မှာထောင်မူကြီးမျက်နာကိုတရေရေးမြင်ကရုတ်တရက်အေးမပြောနိုင်ဘဲမျက်စိကြောင်လဲရှိလေ၏မစ္စတာဂျုံမှာထောင်သားများပေါ်တွင်ရဲရဲဆက်ဆက်ဥပဒေလက်လွတ်ညှဉ်းပန်းနှိပ်စက်တတ်သည့်မှန်တော်လဲကျွန်တော်အပေါ်၌ဖော်ဖော်ရွေရွေပြုလုပ်ခဲ့သည့်ဖြစ်လူတဦးတယောက်နေဖြစ်ကြည့်လင်ရက်ဆက်ရာချတော်လဲထောင်သားအများကြီးအကျိုးရှိရာရှိကြောင်းအတွက်ပြုလုပ်ရခြင်းဖြစ်ရာကဝမ်းမနေလှချီသို့သောလူတို့မိသည်တည်သောခါ၌ကောင်းကျိုးဆိုးကျိုးရှိသည့်နှင့်ကောင်းကျိုးကိုယ်တိုင်ရွေရွေအမှတ်ရတတ်သည့်ဖြစ်သာကျွန်တော်အပေါ်၌ဖော်ရွေခဲ့ပုံများကိုအမှတ်ရခြင်းဖြစ်လေသည်နောက်တနည်းနန်းနှ၌အရေးပိုင်နှင့်တကွရာဆွေးဝင်ကြီးပလေရာရှိများစုံထောက်များပါကားနှင့်ရောက်လာကြပြီလင်စုံထောက်ရာရှိနှစ်ယောက်တို့သည်ထောင်သားအလုံးတို့အားတန်းစီစီပြီးနောက်တယောက်မကြံစစ်စီစီ၏ထောင်တန်းလျားများကိုလည်းပိုက်စိတ်တက်၍ရှာပွေလေ၏သို့သောမိသည့်နေရာကားများတန်တရာရှိနိုင်လောက်သောတဲလုံစာကိုမရကြစီထို့နောက်စုံထောက်များသည်ထောင်မူကြီးအိမ်သို့သွားရောက်ကြည့်ရှုကာရှာပွေစစ်စီ၏ထောင်မူကြီးတနတ်များကိုအသိတွေ့ရပြီလင်ရန်တောက်များကိုလည်းမှန်ကန်စွာတွေ့ရှိရလေသည်ထောင်မူကြီးမှာညစာစားနေစဉ်တေဆုံးရခြင်းဖြစ်ရာဘန္နာဆို၏အစိတ်ခံချက်ရထောင်မူကြီးမှာညာတိုင်း9နာရီတိတိတွင်စပွဲ၌ထိုင်၍10နာရီတိစားတော့သက်ကြောင်းအိမ်ပေါ်တွင်မိမိကလွဲ၍မိသူများမရှိကြောင်းအိမ်တကားများမှလည်းထိုချင်းကအားလုံးပိတ်ထားကြောင်းသို့သောပရင်းပေါက်များကိုဖွင့်ထားကြောင်းခုနှစ်နိုင်ခွဲလောက်၌မိမိသည်မိဘုတ်ခန်းတွင်ပေါင်မုတ်ကိုကျဲဦးနှင့်ကြော်လဲရှိစဉ်တနတ်တနတ်ချက်ဆင်း၍ကြားလိုက်ရသည်ဖြင့်အိမ်ရှိခန်းတို့ကမန်းကဒန်းပြေးထွက်လာရာထောင်မူကြီးမှာဇပွဲပေါ်တို့ခေါင်းငိုက်ဆိုင်ကြကလဲနေသည်ကိုတွေ့ရကြောင်း
တနတ်တန်ရမှာလက်ရဖက်လက်ပုံကိုနှောက်မှဖောက်ထွင်း၍ရှေ့သို့ထွက်သွားသည်ကိုတွေ့ရကြောင်းများနှင့်အစစ်ခံကြောင်းသိရှိရလေသည်စုံထောက်များသည်ထောင်မှုကြီးကြောပွေး၍ထိုင်နေသောဖက်မှပွင့်ရည်နေသောပရင်ပေါက်မှကြည်တော်ကဝါတရိုက်မရှိသည့်ရှိတွင်ကွေး၍ကြနေသောကုတ်ကုတ်ကိုင်းကြီးကိုတွေ့ရသည့်ဖြစ်ထိုကုတ်ကိုကိုင်းပေါ်မှလှမ်း၍ပြည့်ရမည်ဟုယူဆကားထောင်နေရန်အပြင်သို့ထွက်၍ကုတ်ကုတ်ပင်ခြေရင်းတွင်ရှာဝေရာပြပိဒရန်တော်ခွန်တစ်ခုနှင့်ရှုပ်ရှက်ခတ်နေသောချီယာများကိုတွေ့ရလေသည်ထိုအခါစုံထောက်များ၏စိတ်တွင်ယခင်ကထက်တေချာ၍သွားလေသည်ညနေ၂နာရီခွဲတွင်တောင်ယာကြီးသို့အလုတ်ဆင်းရလေရာဘိုးငွေလည်းပါလာသည့်ဖြစ်ကျွန်ုပ်တို့မှထိုအခါမှအေးဆေးစွာစကားပြောခွင့်ရလေသည်ဘိုးငွေကဆေးလိပ်သူတစ်ခုကိုဝါရင်ဘဲနဲ့လေဆရာကျွန်တော်မပြောဘူးလားထောင်မြင်ဘက်ကကုတ်ကုတ်ပင်ကြီးပေါ်ကနေပြီးပြစ်တယ်လို့ပလိတ်ကထင်မယ်ဆိုတာကျွန်တော်တခါတည်းအသက်တွက်ပြီးသားပဲဆရာရဲ့ဥပအောင်ကလည်းမင်းပေးလိုက်တဲ့ရန်နောက်ခွန်လေးပြစ်ထားပြန်တော့တာပြီးရုတ်တည်တန်သွားတာပေါ့နေပါဦးဆရာမသိလို့မေးပြစေဦးဘယ်သူကဘယ်လိုလုပ်ပြီးပြစ်လိုက်တာလဲခွေကျွန်တော်ငှားထားတဲ့လူပေါ့ဆရာဘယ်သူလဲဘန္နာဆူးများလားကျွန်တော်ငှားထားတဲ့လူဆိုတာတခြားလူမဟုတ်ဘူးဆရာကြီးပရင်ပေါက်နဘေးနာကတိုင်မာကထားတဲ့အင်ရှေနိုင်ကြီးပေါ့ဆရာငှက်ရုပ်ကလေးရှိတဲ့နိုင်ကြီးလားဒါပေါ့ဆရာကိုးနိုင်ခွဲတိတိမှာငှက်ရုပ်ရှိတဲ့အပေါက်ထဲကနေပြီးပြစ်လိုက်တာပေါ့ဒီချိန်ဒီနေရာဒီကလထိုင်ပေါ်မှာသူစားပွဲစားလိုက်မယ်ဆိုတာကြုံတက်အပ်သိပြီးသားပဲတနက်ကလေးကိုနိုင်ထဲထည့်ပြီးနိုင်ဆက်နဲ့ဆက်ထားလိုက်တာကိုဆရာကြီးတယ်လည်းညံသွားပြီလားပဲမောင်မိုးငွေရဲ့ညံဆွမ်းကိုဆရာချီကျူးပါလေ။နိုင်ကြီးကအထဲကဆက်တွေအတော်ကောင်းတဲ့နိုင်ကြီးဆရာရဲ့ကျွန်တော်အမေရိကန်မှာနေတော့ကတခါတွေ့ဘူးတယ်။ဒီတော့အထဲကဆက်တွေဟာဘယ်လိုအနေထားရှိတယ်ဆိုတာကျွန်တော်ကနားလည်ပြီးသားပဲ။ငှက်ရုပ်ကလေးမိအောင်မောင်လေးကတစ်ချက်ခောက်ထားရတာကိုခမ ्या ။ဒီတော့မောင်လေးတစ်ချက်ခောက်တဲ့နေရာမှာတနတ်မောင်ဖြုတ်တယ်လို့တံပတ်အဘိုးတစ်ခုနဲ့တွဲပြီးတတ်ထားလိုက်တော့နိုင်လေလာလို့ဒီနေရာရောက်ရင်ရန်တောင်အိမ်လေးကိုမောင်းလေးကတခါတည်းသွားရိုက်တာပဲဒါနဲ့နှစ်ချက်တီးတဲ့ကွက်မှာနှစ်ချက်ပြစ်နိုင်တာပေါ့ဒါပေါ့ခင်ဗျာနှစ်ချက်ပြစ်ရင်ကိန်းတွေပဲဆိုပြီးကျွန်တော်လည်းဒီတိုင်းပဲစီစဉ်ခဲ့တာပဲနိုင်ကြီးကိုလည်းသူ့ထိုင်တဲ့ကလပ်ထိုင်နဲ့ချိန်ထားတာကိုခင်ဗျာနှုတ်ပါမယ်တန်တရာကင်းအောင်နိုင်လက်တန်ကတော့ပြစ်တဲ့ခါမှတော့ခုနှစ်နိုင်ခွဲမှရှိနေတာပါပဲအတွင်းကထိုးတဲ့နေရာကသာနှစ်ချက်ထိုးတဲ့အကွက်ရောက်နေတာကိုဆရာရဲ့တယ်လဲညံသွားတဲ့လူပါပဲမောင်ဘုံငွေကျွန်တော်ကမကောင်းမှုနဲ့အကျိုးပေးခြင်းလို့လာမပြောတတ်ပါဘူးခင်ဗျာဒီလိုဖက်မှသူများထက်ထူးထူးချွန်ချွန်ကြံလို့စီလို့ရတယ်ဆရာရဲ့နှုတ်ပေမဲ့မောင်ဘုံငွေဥစ္စာကနိုင်တွေ့တာမရှိရင်အခက်သာပဲဒီလိုဆိုတော့လေတမျိုးချောင်းမှာပေါ့ဆရာရဲ့မောင်ဘုံငွေအားဘိုးရွှေနဲ့ပြန်၍လဲယူရန်ကိစ္စကြံသေးသဖြင့်ကျွန်ုပ်လည်းအခင်းဖြစ်ပွားပြီးနောက်နှစ်ပတ်ခန့်အကြာအေးအေးဆေးဆေးရှိသောချိန်၌ဘိုးရွှေနဲ့ချိန်ထားပြီးနောက်တောင်ယာကြီးတို့ထွက်စဉ်အခြားဥပဲတံမြင်ဖြင့်ဥပိုက်ကြီးအကူအညီကိုတောင်းပြီးလင်လဲယူရ၏ကံကောင်းထောက်မှတဖြင့်ဤနေရာ၌လဲချောချောမောမောပင်အောင်မြင်သွားလေသည်နောက်တစ်လခန့်ကြာတွင်ဘိုးရွှေလည်းထောင်မှလွတ်လေ၏ထောင်မူကြီးကြောကိုဖောက်၍စပွဲအဆွဲဖုံး၌စူးဝင်နေသောကြည်စံနှင့်ကိုကိုပင်ရင်မှကောက်ရသောရန်တော့ခွန်တို့ကိုနှိုင်းရှင်ကြည့်ရင်ဓာတုဘေဒဖတ်တို့တင်ပို့တော်ကဤကြည်စံကိုထွက်စေသောရန်တော့ပင်ဖြစ်ကြောင်းနှင့်ဆံရမှအစီရင်ခံရာကျွန်တို့၏အကြံစီမှာပို၍လုံခြုံသွားပြန်၏ထိုအချိန်မှာဝတ်ထီးကနေတွင်တပုံများထကြွနေသည့်ဖြစ်ထောင်မူကြီးမှလည်းလူမုံများတို့တယောက်ဖြစ်သည့်တိုင်မကြမီကထောင်မလွတ်သွားသောဝတ်ထီးကံရွာသားများသည်တပုံဖတ်သို့ပါပြီးနောက်ထောင်မူကြီးအားသိတ်တဆိတ်လာရောက်ကြံစီခြင်းဖြစ်ဟန်လက္ခဏာရှိကြောင်းထင်ကျေးဖြင့်အမှုကိုနောက်ဆုံးပိတ်လိုက်ရလေသည်ထောင်မူကြီးတည်ဆုံသွားပြီဖြစ်၍သူ၏ပစ္စည်းများကိုလေးလံရောင်းချကြရာကျွန်တော်အကြံပေးသည့်တိုင်ငှက်ရုပ်ပါတော်နိုင်ကြီးကိုလက်ထောက်ထောင်မူလေဥပအောင်ကအဖိုးအများဆုံးပေး၍ဆွဲယူလိုက်သည်ဖြင့်ကျွန်ုပ်တို့၏ခြေရာများကိုနှောက်ဆုံးဖျောက်ဖျက်လိုက်လေသည်ဟုတ်ကဲ့ပါခင်ဗျာဒီနေရာလေးမှာပဲဆိုင်းတကုံရှင်များရေးသားထားတဲ့
တေမင်းနာကြီးဆိုတဲ့ဝိတုဇလန်လေးပြီးဆုံးတော့ပါပြီခင်ဗျာနားဆင်ပေးသူအားလုံးကိုကျေးဇူးများကြီးပဲတင်ပါတယ်ခင်ဗျာ